ဒါဆိုရင်ကျမတို့ကကြည့်ရင်ဇာနေ9ပါးဇာနေ9ပါးဆိုတာဒီဇာနေငါဆိုတဲ့ပါဠိကလာတယ်ဒါကြောင့်ဇာနေငါကိုပုတ်ဖြတ်လိုက်တဲ့အခါမှာအဓိပ္ပာယ်ပေးခြင်းရင်ကျမတို့ကဇာနေငါကနေပြီးတော့ဇာနေဆိုတာမြန်မာမှုပြုသွားတာဇာနေငါကပါဠိစကားလုံးဇာနေဆိုတာမြန်မာမှုပြုသွားတယ်ဇာနေငါဇာနေရဲ့အဓိပ္ပာယ်ကိုသိခြင်းရင်ကျမတို့ကဒီပါဠိကိုပုတ်ဖြတ်လိုက်တဲ့အခါဇာနာပေါင်းအင်္ဂဒါသူရဲ့အနှစ်ပေးတာဇာနယဇန်ဤအင်္ဂယအင်္ဂစေပန်ဒါဆိုရင်ဇန်ဆိုတာဘာလဲဆိုရင်ကောင်းတဲ့အာယုမှာဖြစ်စေမကောင်းတဲ့အာယုမှာဖြစ်စေစိုက်ဆိုင်ဆူဆူဆွဲဆွဲမြဲမြဲကဲ့၍ရှုမှတ်တတ်တဲ့ဝိတက်ဝိသာသာစသောတရားအပေါင်းဆိုဝိတက်ဝိသာသာစသောတရားအပေါင်းဆိုတာတရားကိုယ်တွေကိုကြည့်ရင်၅ပါးကိုပြောတာလေငါ၅ပါးကိုဆိုလို့တယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ခုနကကျမတို့ကောင်းတဲ့အာယုနေနဲ့ပတ်သက်ပြီးတော့ကုသိုလ်တွေဖြစ်နေရင်ဇန်ငါတွေဘာဖြစ်နိုင်တယ်လဲအဲ့ဒီကုသိုလ်မှာလဲဇန်မဟုတ်တဲ့ရိုးရိုးမဟာကုသိုလ်မှာဆိုရင်လဲဇန်ငါတွေပါနိုင်တယ်နော်စိတ်ဝင်တစားစာတင်နေတယ်စိတ်ဝင်စကားစိတ်ဝင်တစားတရားနာနေတယ်စိတ်ဝင်တစားနဲ့တရားစာအုပ်တွေဖတ်နေတယ်ဆိုရင်ဒါကုသိုလ်ဘက်ကပေါ့နော်စိတ်ဝင်တစားနဲ့ချက်ပြုတ်စီမံနေကြတယ်ဆိုရင်လဲဒါကုသိုလ်ဇန်ပဲပေါ့အဲဒါမှမဟုတ်ရင်လဲစိတ်ဝင်တစားမကောင်းတဲ့အကုသိုလ်အလုပ်တွေလုပ်နေရင်အကုသိုလ်ဇန်ဆွဲကြအောင်ခုနကမေကွန်းလေးတွေဒီပုံစံလာသွားမယ်နားလည်ပြီနော်ကဲဒါဆိုရင်ကျမတို့ကဘာဆက်ကြည့်သွားမလဲဆိုရင်မက်ခင်ဆိုတဲ့စကားလုံးဒီလေခုနစကားအတိုင်းပြောရင်မက်ခင်ဆိုသောစကားလုံးဒီမက်ခင်ကဆိုတဲ့ပါဠိရလာတယ်မက်ခင်ကဆိုတဲ့စကားလုံးကိုပဲကျမတို့ကအပေါ်ကအသက်ကလေးကိုဒီမှာမက်ခင်ကမှဒါကိုအသက်တင်လိုက်တဲ့အခါမက်ခင်ဆိုတာဖြစ်လာမက်ခင်ဆိုတာဒီမက်ခင်ကမက်ခင်ရဲ့အဓိပ္ပာယ်ကိုပြောပါဆိုရင်မက်ခင်ဆိုတာဒီမက်ကနဲ့အင်ကနဲ့ပေါင်းထားတာဒါဆိုရင်မက်ကဆိုတာကမဲဤအင်ကဆိုတာကအင်ကအစိပိုင်းဇန်ဤအင်ကအစိပိုင်းကိုဇာနေကဇာနေမဲရဲ့အင်ကအစိပိုင်းကိုမက်ခင်ကမက်ခင်ဟုတ်ပြီနော်ဓမ္မမိတ်ဆွေများဒါကြောင့်ကျမတို့ပဋ္ဌာန်းနေပူဇော်နေကြရင်လေဇာနာပိစယောတိဇာနေဂာနိဇာနာတံပယုတ်တကာနံဓမ္မာနံတံသမုဋ္ဌာနာနိသရူပာနံဇာနာပိစေနာပိစယောမဇာနေဂာနိဆိုစကားလုံးပါတယ်အခုမေဃပိစယောတိဆိုရင်မေခင်ဂာနိဆိုစကားလုံးပါတယ်ဒါဆိုရင်ဇာနင်ဆိုတာဇာနင်ကဆိုတဲ့လားတဲ့ကြောင့်ဇာနင်ကနေဆိုတာဇန်ရဲ့အင်္ဂစိပန်းမက်ခင်ဆိုတာမက်ရဲ့အင်္ဂစိပန်းဒါကြောင့်မက်ခင်ဒီဘယ်စကားလုံးကလာလဲမက်ခင်ကလာတယ်ဇာနင်ဆိုတာဇာနင်ကလာတယ်ဇာနင်ကဆိုတာဇာနအင်္ဂဇန်ဤအင်္ဂစိပန်းမက်ခင်ကဆိုတာမက်ကအင်္ဂမက်ရဲ့အင်္ဂစိပန်းဆိုတော့မက်ဆိုတာဘာလဲဆိုတဲ့စကားလုံးပါလာတော့ဓမ္မမိတ်ဆွေများဒါသိရမယ်မက်ဆိုတာတဲ့လမ်းကြောင်းပဲတဲ့မက်ရဲ့အဓိပ္ပာယ်ကလမ်းကြောင်းဘာလမ်းကြောင်းလဲလို့ပြောရင်ဒုက္ခရိဘုကုစာမိတ်တကသင်္ဃဟဖြစ်တဲ့အာကုတ္တရိယောကုတ္တရိယောရောကြမှာလေဒါဆိုရင်တကယ်ကျမတို့သင်တားမှုထားတဲ့မက်ခင်ရှိပါတမ္မာဒိဋ္ဌိတမ္မာသင်္ကပ္ပဆိုတာကုတ္တနဲ့ဆိုင်တာတမ္မာဆိုတာမှန်ကန်တာမိစ္ဆာဆိုတာမှားယွင်းတာဆိုတဲ့အတွက်ဒီနေရာမှာကုဒီမှာမက်ခင်ဆန်နှပါဆိုပြီးကျမတို့ကြက်ခဲ့ရတယ်နော်မက်ခင်ဆန်နှပါလို့ကျမတို့ဆိုခဲ့တဲ့နေရာကြရင်မက်ခင်ဆန်နှပါမှာမိစ္ဆာမက်ခင်၄ပါးလဲပါတယ်လေတမ္မာမက်ခင်၈ပါးလဲမပါဘူးလားဒါဆိုရင်မိစ္ဆာမက်ခင်ဟလာ၄ပါးဆိုတာဒီလမ်းကြောင်းကြီးမှာဘယ်လမ်းကြောင်းလဲဆိုမိစ္ဆာလို့ပြောတဲ့အတွက်သူဒီဒုက္ခတိဘောဒုက္ခတိဘောဒါကြောင့်ဒုက္ခတိဘုံတို့ဒီမှာစာအုပ်ဆက်လိုက်ရင်ဒုက္ခတိဘုံတို့ရောက်စေတတ်သောလမ်းကြောင်းဒါဆိုရင်ဒုက္ခတိဘုံတို့ရောက်စေတတ်တဲ့လမ်းကြောင်းဆိုရင်ဒီနေရာမှာမေတ္တာဒိဋ္ဌိမလာဘဲနဲ့မိစ္ဆာဒိဋ္ဌိစသောတရားအပေါင်းစာမေးဝဲကြရင်မေးပြီပေါ့ဒုက္ခတိဘုံတို့လမ်းကြောင်းဒုက္ခတိဘုံတို့ရောက်စေတတ်သောလမ်းကြောင်းကြီးကိုပြောပြပါဆိုကျမတို့ကမက်ခင်12ပါလို့မရေးရဘဲနဲ့မက်ခင်4ပါမှာမိစ္ဆာဒိဋ္ဌိမက်ခင်မိစ္ဆာသင်္ကပ္ပမက်ခင်မိစ္ဆာဝါယာမမက်ခင်မိစ္ဆာတမာဓိမက်ခင်ရေးပြင်ပြီးပါတယ်တခါ
ဒုက္ခတိဘုံဆိုတာရှိတယ်လို့ကျမတို့ဒုက္ခတိဘုံဆိုတော့ငရဲတရစ္ဆာန်ပြိတာသူတကယ်ပေါ့ဒုက္ခတိဘုံဆိုရင်28ဘုံရှိမှာပေါ့ဟုတ်တယ်လားကာမဒုက္ခတိ9ဘုံရူပ16ဘုံအရူပ4ဘုံဆိုတော့ဒုက္ခတိဘုံတို့ဟောဒုက္ခတိဘုံတို့ရောက်စေတတ်သောလမ်းကြောင်းကြရင်တော့တဏ္မာဒိဋ္ဌိစားတဲ့ဘယ်နှပါလဲ10ပါဒါဆိုရင်တဏ္မာဒိဋ္ဌိတဏ္မာသင်္ကပ္ပစသည်တို့သည်ဒုက္ခိဘုံလည်းရောက်စေနိုင်တယ်။ဒါဆိုရင်ကာမကုသိုလ်နဲ့ရှင်နဲ့တဏ္မာဒိဋ္ဌိရှိသလိုမေဃကုသိုလ်တွေနဲ့ရှင်နဲ့တဏ္မာဒိဋ္ဌိလည်းရှိတယ်ပေါ့။ကာမကုသိုလ်နဲ့ရှင်နဲ့တဏ္မာဒိဋ္ဌိဆိုစဉ်းစားကြည့်ရင်ကျွန်တော်တို့မဟာတဏ္မာဒိဋ္ဌိသည်ပညာတရေကိုလို့မကြက်ခဲ့ရဘူးလားဆုနာတော့ဆိုရွဆိုတော့တဏ္မာဒိဋ္ဌိသည်ပညာတရေကိုတဏ္မာသင်္ကပ္ပသည်ဝိတက်တရေကိုဆိုခဲ့ရတဲ့အတွက်အခုစာသင်နေတဲ့အချိန်မှာမဟာကုသိုလ်ဖြစ်မနေဘူးလားမဟာကုသိုလ်မှာစေတသိက်ဘယ်နှပါလဲဆိုဓမ္မမိတ်ဆွေတို့အဘိဓမ္မာစေတသိက်ပိုင်းတော့သင်ခဲ့ရတယ်မဟာကုသိုလ်စိတ်မှာညာနာတံပြုတ်စိတ်တွေဆိုရင်စေတသိက်သည်38ပါညာနာဝိပယုတ်ဆိုပညာဖယ်လိုက်39ဒါဆိုရင်တန်ညာနာတံပြုတ်စိတ်ဆိုရင်ပညာပါထားရင်တမ္မာဒိဋ္ဌိပေါ့မဟာကုသိုလ်မှာရှိနေစေတသိက်38ပါးထဲမှာပညာစေတသိက်သည်တမ္မာဒိဋ္ဌိပဲဝိတက်ကောမရှင်ဘူးလားဆိုရင်တမ္မာသင်္ကပ္ပမဟာကုသိုလ်မှာစေတသိက်38ထဲမှာဝိရတိစေတသိက်3ပါးလည်းပါရင်တမ္မာဝါစာမေခင်တမ္မာကမ္မန္တမေခင်တမ္မာဇီဝမေခင်လည်းပါမှာပေါ့မဟာကုသိုလ်မှာစေတသိက်38မှာဝီရိယပါနေရင်တမ္မာဝါယမတတိပါနေရင်တမာတတိเอกကရာပါရင်တမာတမာတိဆိုမဟာကုသိုလ်စိတ်ဖြစ်နေတဲ့အချိန်မှာမက်ခင်10ပါးပါနေတာပဲဒါဆိုခုကျမတို့စာသင်နေတဲ့အချိန်မှာမက်ခင်10ပါးသောထိုက်သောစေတသိက်10ပါးပါနေပြီဆိုရင်ကျမတို့သည်မဟာကုသိုလ်ဆိုတဲ့ကာမကုသိုလ်ကြောင့်တည်လွန်ခဲ့သည့်ရှိသောကျမတို့သည်ကာမတုဂရိ9ဘုံရောက်စေနိုင်တာပေါ့ဒါကြောင့်စာသင်နေတဲ့တရားတွေကုသိုလ်တွေလုပ်နေရင်ကျမတို့မှာမက်ခင်ဘယ်နှပါးရှင်လဲဆိုရင်တဏ္မာမက်ခင်10ပါးဆိုရင်အဲ့ဒါအဒီလမ်းကြောင်းပဲတဲ့မဟာကုသိုလ်ကဘယ်ကိုပို့မလဲလူဘုံနဲ့နတ်ပြည်6တက်ကိုညွတ်ရဘုံပို့မှာပေါ့အဲတကယ်လို့မဲခုတ်ကုသိုလ်တွေဆိုရင်လေပညာရှင်ရင်တမ္မာဒိဋ္ဌိပါတာပဲဝိတက်ရှင်ပထမဆန်းဆိုရင်ဝိတက်ရှင်တမ္မာသင်္ကပ္ပပါမှာပဲဆိုရင်သူကကြတော့ပထမဆန်းကုသိုလ်ဆိုရင်ပထမဆန်း3ဘုံပို့ပါပေါ့ဒုတိယဆန်းတတိယဆန်းကုသိုလ်ဆိုရင်ဒုတိယဆန်းဘုံပို့မှာပေါ့ဒါကိုယ့်အကူစာလို့သိသွားတခါအာကာကုသိုလ်ဆိုရင်အာကာဘုံပို့မှာဆိုရင်ဒီနေရာမှာတုဂရိဘုံကိုရောက်စေတတ်တဲ့လမ်းကြောင်းဆိုရင်အဲ့တုဂရိဘုံရောက်စေတတ်တာဒီဘယ်တွေမှာရှင်နေတဲ့တမ္မာဒိဋ္ဌိတွေလဲလို့ပြောရင်မဟာကုသိုလ်ဆိုတဲ့ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်တွေမှာရှင်နေလို့သိရတယ်တခါစိတ်ကြိုးစားလိုက်တဲ့အချိန်မှာကျမတို့ကလောကုတ္တရာကုသိုလ်ဆိုရဲမဲ့ရသွားမယ်ဆိုရင်မဲ့ရသွားတဲ့အချိန်မှာလောကုတ္တရာကုသိုလ်ဆိုရဲသောတာပတိမဲ့အစရှိသည့်ဖြင့်လောကုတ္တရာစိတ်မှာစေတသိက်36ရှင်ပါပဲအဲ့ဒီ36ထဲမှာဆိုရင်ပညာပါရင်တမ္မာဒိဋ္ဌိပဲဝိတက်ပါရင်တမ္မာသင်္ကပ္ပပဲတခါလောကုတ္တရာစိတ်မှာဝိရတိစေတသိက်3ပါးသည်မဟာကုသိုလ်မှာသာယံခါသည်သည်လောကုတ္တရာကြရဲ့အမြဲတပေါင်းဒီဆိုရင်အဲ့ဒီဝိရတိစေတိတ်သုံးပါးဒီတမဝါစာတမကမဏတမအစီဝအနေနဲ့ပါသွားရင်အဲ့ဒီလောကုတ္တရာကုသိုလ်ဆိုရဲမက်မာရှင်တဲ့ကုသိုလ်ဟာဒီမက်ခင်နေရာကြတော့အင်္ဂါအစိတ်ပိုင်းနေရာဘယ်ဟုတ်ပုံလဲနိဗ္ဗာန်ကိုပို့လိုက်မယ်တဲ့ဒါဆိုရင်ဒီမှာ၃ချက်ပါတယ်ဒုက္ခိဘုံတို့ရောက်စေတတ်တဲ့လမ်းကြောင်းဒုက္ခိဘုံတို့ရောက်စေတတ်သောလမ်းကြောင်းနိဗ္ဗာန်တို့ရောက်စေတတ်သောလမ်းကြောင်းဆိုပြီး၃ခုပါတယ်ဒါဆိုရင်မက်ခင်က12ပါးမှာမေစာမက်ခင်၄ပါးသည်ဒုက္ခိဘုံတို့ရောက်စေတတ်သောလမ်းကြောင်းကြီးရဲ့အင်္ဂါအစိတ်ပိုင်းပဲဟုတ်ပါလားအခုမဟာကုသိုလ်မှာရှင်နေတဲ့မက်ခင်၈ပါးကြတော့တမ္မာမက်ခင်၈ပါးကြတော့ဒုက္ခိဘုံဆိုတဲ့ကာမဒုက္ခိ9ဘုံကိုရောက်စေတတ်သောလမ်းကြောင်းပေါ့ရူပရူပတွေမှာရှင်တာဆိုရင်ရူပဘုံအရူပဘုံရောက်စေမှာဆိုတော့အဲ့ဒီမှာဒုက္ခိဘုံဆိုရင်ဒုက္ခိဆိုရင်ဓမ္မမိတ်ဆွေတို့ကသိရမှာဒုက္ခိဆိုလို့ရှိရင်ဒုက္ခတိဆိုရင်4ဘုံဒုက္ခတိဆိုရင်28ဘုံဟုတ်လားရှင်အဲ့တော့ဒုက္ခတိဘုံဒုက္ခတိဘုံကိုရောက်စေတတ်တဲ့လမ်းကြောင်းတွေမှာဒုက္ခတိဘုံရောက်စေရင်မိစ္ဆာမခင်ဒုက္ခတိဘုံကိုရောက်စေရင်တမ္မာမခင်ဒုက္ခတိဘုံကိုရောက်စေတဲ့တမ္မာမခင်ဒီဘယ်အားတွေနဲ့ရှင်မလဲလို့ပြောရင်ကာမကုသိုလ်ရူပကုသိုလ်အရူပကုသိုလ်ဆိုတဲ့လောကီကုသိုလ်နဲ့ရှင်တာတဘောပေါ့ပြီနော်နောက်တစ်ခုကဘာလဲဆိုနိဗ္ဗာန်နဲ့နိဗ္ဗာန်ကိုရောက်စေတတ်သောလမ်းကြောင်းဆိုရင်နိဗ္ဗာန်ကိုရောက်စေတာကြတော့ဘယ်မှာရှင်လဲဆိုလောကုတ္တရာကုသိုလ်မှာရှင်တာမဲ့နဲ့ရှင်တာပေါ့ဟုတ်ပါလားမဲ့မှာရှင်နေတဲ့မဲ့ခင်ဖြစ်သွားရင်တော့သူကနိဗ္ဗာန်ကိုရောက်စေတဲ့သူကြရင်တည်းရေကိုဘယ်နဲ့
ပနတရားမနဲ့ပါလဲဆိုရှစ်ပါပဲအဲ့ဒါကျမတို့တမ္မာဒိဋ္ဌိပဲဟုတ်လားမေစိမှာရှင်တဲ့တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပောတမ္မာဝါစာတမ္မာကမ္မန္တောတမ္မာဇီဝောတမ္မာဝါယာမောတမ္မာတတိတမ္မာဓမ္မာဒီဆိုပြီးတော့တရားဥဒ္ဓမဆက်ကြပါလေကျမတို့ဆိုခဲ့ရတယ်မေစိမှာပရိပဒါဆိုတဲ့အကျင့်မေကသစ္စာမှာပါတာဆိုတာနိဗ္ဗာန်ကိုသွားရောက်စေတတ်တော်မယ်ဆိုတော့အခုမေကင်ဆန္ဒပါဦးတဲ
ောင်းကြီးရဲ့အင်္ဂါအစိပ်အပိုင်းဆိုဘယ်နှပါပဲရေးရမလဲ၄ပါပဲရေးရမယ်ဘာရေးမလဲမိစ္ဆာမေခင်သူကတိဘုံကိုရောက်စေတတ်တဲ့လမ်းကြောင်းကြီးရဲ့အစိပ်အပိုင်းဆိုရင်မာကာမကုတုရူပကုတုအရူပကုတုဆိုတဲ့လောကီကုတုမှာရှင်သောတဏ္ဍာမေခင်၈ပါးရေးရမယ်ဟုတ်လားနိဗ္ဗာန်သို့ရောက်စေတတ်သောလမ်းကြောင်းကြီးရဲ့အင်္ဂါအစိပ်ပိုင်းဆိုရင်လောကုတ္တရာကုတုဆိုသောမဲ့နဲ့ရှင်နေသောမေခင်၈ပါးတဏ္ဍာမေခင်၈ပါးဒါဆိုရင်တဏ္ဍာမေခင်၈ပါးသည်ကာလောကီကုသိုလ်မှာရှင်တဲ့တဏ္ဍာမေခင်၈ပါးကသူကတိဘုံပို့လိုက်မယ်လောကုတ္တရာကုသိုလ်ဆိုတဲ့မဲ့နဲ့ရှင်တဲ့မေခင်၈ပါးကနိဗ္ဗာန်ကိုပို့မယ်ဆိုပြီးတော့တဏ္ဍာမေခင်၈ပါးဒီနှစ်ဖြတ်ရှိတယ်နော်လောကီကုသိုလ်နဲ့ရှင်တဲ့တဏ္ဍာမေခင်ကသူကတိဘုံကိုပို့လိုက်မယ်လောကုတ္တရာကုသိုလ်နဲ့ရှင်တဲ့တဏ္ဍာမေခင်ကနိဗ္ဗာန်ကိုပို့လိုက်မယ်အာကုသိုလ်နဲ့ရှင်တဲ့မေခင်ကအပယ်လေးပုံဆိုတဲ့ဒုက္ခရီပုံပို့မယ်။နောက်လေပြီနော်။ဒါဆိုရင်ဓမ္မမိတ်ဆွေတို့မဲ့ခင်12ပါးလေကြက်ထားရမယ်။မဲ့ခင်12ပါးလေအရေးကြီးတယ်ထဲပါတယ်။ခုနကဇာနေကြရင်လေခုနဟာမျိုးပါမှာပေါ့။အသေးကွဲတချင်းကိုစွတ်စွတ်ပြင်းပြင်းဆိုနေသူမှဇန်ဝင်စားတယ်လို့ဆိုသလားလို့ဆိုရင်ဆိုပါတယ်။ဇန်ဆိုတာကောင်းတဲ့အာယုဖြစ်စေမကောင်းတဲ့အာယုဖြစ်စေဆိုက်ဆိုက်ဆူဆူဆွဲကတ်နေတာဟုတ်လားရှင်။ဒါကြောင့်အသေးကွဲတချင်းကိုဆိုရင်မကောင်းသောအာယုနေမှာစူးဆိုင်နေတာဖြစ်ကြောင်ဒါလည်းဇန်ပါပဲ။ဆိုဒါမျိုးမိကွန်းနေပေါ့နော်အမဲလိုက်နေတဲ့တတော်ဝင်တတောင်ထွက်အမဲလိုက်နေတဲ့သူရောဇံဝင်စားတယ်လို့ခေါ်သလားဆိုတော့သားကောင်ရဲ့ခြေရာကိုကြည့်ပြီးတော့အမဲလိုက်နေတဲ့သူလဲဇံမဲပေါ့အဲ့ညာဘယ်မှာရှင်နဲ့ဇံလဲဆိုအကုသိုလ်မှာရှင်နဲ့ဇံပေါ့အမဲလိုက်နေတဲ့အခါမှာဟာလာသားကောင်ခြေရာကြီးကိုကြည့်ပြီးတော့ဒါကတော့ဘာကောင်ကြီးပဲဈေးကောင်းရမယ်လို့ဝမ်းသာနေလောဘမှုနဲ့တွားနေမှာပေါ့ဟုတ်တယ်လားဒါမှမဟုတ်လဲတက်တာဖြတ်တာဆိုလို့ရှိရင်တော့ဒေါသမှုနဲ့တွားနေမယ်ဆိုသူ့မှာပါတဲ့ဇံငါကိုခုနပြောသလိုပုံစံနဲ့ရှာယူရင်ရလားမရဘူးလားအဲ့ဒါကြောင့်အဲ့ဒါကတော့မေးခွန်းပေါ်ကြည့်ပြီးတော့မှဓမ္မမိတ်ဆွေတို့ကျမတို့အဲ့လိုသိရမယ်ကဲဒါဆိုရင်ဇာနေလဲပြီးသွားပြီမဲ့ခင်ရောနားလဲသွားပြီနော်ကဲမဲ့ခင်လဲနားလဲသွားပြီဆိုရင်ကျမတို့ကနောက်တစ်ခုကြည့်ရင်မဲ့ခင်လဲရေးချက်ဆိုရင်အဲ့ဒီအောက်မှာရေးထားတယ်မိစ္ဆာမဲ့ခင်၄ပါးတယ်မြင်သလားမိစ္ဆာမဲ့ခင်၄ပါးသည်တဲ့ဗာတဲ့လေဒုက္ခတိဆိုတဲ့အပေဘုံကိုရောက်စေတတ်သောလမ်းကြောင်းရဲ့အင်္ဂါစိတ်ပိုင်းတဏ္ဍာမဲ့ခင်၈ပါးကတော့ဒုက္ခတိဘုံဖြစ်စေနိဗ္ဗာန်ကိုဖြစ်စေရောက်ထိုင်နိုင်သောလမ်းကြောင်းကြီးရဲ့စိတ်ပိုင်းဆိုရင်ဒါတဏ္ဍာမဲ့ခင်၈ပါးသည်နှစ်ဖြတ်ရေးလို့ရတယ်ဒုက္ခတိဘုံလည်းရတယ်နိဗ္ဗာန်လည်းရတယ်မိစ္ဆာမဲ့ခင်၄ပါးကတော့ဒုက္ခတိဘုံဆိုပြီးတော့အဲ့ဒါမေကွန်းမေကွက်ပဲရပြီနော်ကဲဒါပေးသွားပြီဆိုရင်အခုတို့လာပြီအိန္ဒြေအိန္ဒြေဆိုတဲ့စကားလုံးအိန္ဒြေဆိုတာဒီအဓိပ္ပာယ်အနေနဲ့အစိုးရခြင်းတဲ့အိန္ဒြေရဲ့အဓိပ္ပာယ်ကအစိုးရခြင်းရှိသောသဘောတရားအစိုးရတယ်ဆိုတာစိုးစိုးပိုင်ပိုင်ရှိတာနော်နိုင်နိုင်နင်းနင်းကိုယ့်သဘောအတိုင်းကိုလိုက်ရတာဒါကိုအစိုးရတယ်လို့သုံးတယ်မိမိသူသဘောသူလုံးလို့မရကိုယ့်သဘောအတိုင်းလိုက်မှာအစိုးရတယ်လို့သုံးတော့ဒီခန္ဓာကိုယ်ကြီးဒီအစိုးရသလားကျမတို့ခန္ဓာကိုယ်ကြီးဒီကိုယ်သဘောအတိုင်းမလိုက်ဘူးကိုကအိမ်မငိုက်ခြင်းကိုသူကငိုက်သွားတယ်ဟုတ်တယ်လားကိုကစာတွေမှတ်မိခြင်းနဲ့သူကမမှတ်မိဘူးမကောင်းတာတွေကြရင်မေ့ပလိုက်ခြင်းနဲ့ဒါမှမှတ်မိနေတာရှိတယ်အစိုးရတာဘာမှမရှိဒါကြောင့်ခန္ဓာကိုယ်ကြီးမှာအပြားတစ်ထောက်တောင်မှထောက်ကြည့်လိုက်အဲ့ဒီထောက်ထားတဲ့နေရာလေးဒီအစိုးရသလားဆိုအစိုးမရဘူးအပြားတစ်ထောက်ကလေးနေရာဒီမနာနဲ့ဘရောမဒီနေရာဒီဘရောမအရေးမတွန့်နဲ့စသည်ဖြင့်ပြောလို့ရတယ်ဆိုဒီနေရာဒီအစိုးရတာအဲကြောင့်ကျေးဇူးတော်ရှင်ဆရာတော်ဖျားကြီးတပါဝနာမည်ဘွဲ့မီမိသွားပြီဆရာတော်ကြီးစီမှာလာလာပြီးတော့သီလသမာဓိပညာနဲ့ပြည့်စုံတာဖြစ်တဲ့ကြောင့်ဆရာတော်ကြီးကိုလာလာပြီးတော့ဖူးကြတဲ့အခါမှာဟလာလာတဲ့အခါမှာတပည့်တော်ကမြို့ပိုင်ကြီးပါဖျားတပည့်တော်ကတော့နေပိုင်ကြီးပါဖျားဆိုလာလာလျှောက်တဲ့အခါဒကာကြီးတို့မြန်တော်လိုက်တာနော်မြို့ကြီးတောင်ပိုင်နေနေကြီးတောင်ပိုင်နေဖုန်ကြီးကတော့လေဖုန်ကြီးရဲ့ခန္ဓာကိုယ်မှာအပြားတစ်ထောက်တောင်မပိုင်ဘူးတဲ့ဆိုတော့အိမတန်ကိုတန်ဝေခလည်းရတယ်တတိလည်းဖြစ်เสียဖြစ်လားမဖြစ်လားမြို့ကြီးနေကြီးတွေပိုင်ပြီးတော့အစိုးရတယ်ထင်နေပေမဲ့တကယ်တမ်းကျတော့ तू ကသူ့ခန္ဓာကိုယ်မှာတောင် तू ပိုင်တာမရှိဘူး
အကြောင်းတခါကြီးတို့များတော်လိုက်တာမြို့ပိုင်းနေပိုင်းဆိုတကယ်တမ်းကျမတို့ကကိုကိုကိုထင်တလုံးနဲ့နေတာဟုတ်လားငါတို့ဒီအိမ်ပိုင်နေငါတို့ဒီကားပိုင်နေเนาะငါတို့ဒီသားပိုင်နေသမီးပိုင်နေဇနီးပိုင်နေခင်မွန်းပိုင်နေစသည်ဖြင့်ပြောနေပေမဲ့စိတ်ရွှေရနာတွေပိုင်နေဆိုတကယ်တမ်းအစိုးရသလားအစိုးမရဘူးအစိုးရကြမယ်ဆိုဘရောမမမုန်းကြနဲ့ချစ်ချစ်ခင်ခင်နေဘရောမမခွဲရဘူးဟုတ်တယ်လားစသည်ဖြင့်ရှိရမယ်ကိုယ်သဘောတိုင်းဆိုရင်တကယ်တမ်းဆိုရင်ကိုကကျူးရင်ကိုဒူးတော်မှာကိုလိုမလိုက်ပါဘူးတဲ့ဒါကြောင့်ကိုခန္ဓာကိုယ်မှာအစိုးရတာအစိုးရတယ်ဆိုတာကိုအလိုကိုလိုက်တယ်ဒါကြောင့်ဒီနေရာမှာမိမိအလိုတို့လိုက်စေခြင်းမိမိသဘောအတိုင်းဖြစ်စေတာကိုမှဘာလို့ခေါ်လဲအစိုးရတယ်လို့ခေါ်တယ်အစိုးရတယ်ဆိုတဲ့စကားလုံးဒီကိုအလိုကိုလိုက်နိုင်ရမယ်ကိုသဘောအတိုင်းဖြစ်စေတာကိုမှအစိုးရတယ်လို့သုံးပါတယ်တဲ့ဟုတ်ပြီနော်အစိုးရတာကိုပါဠိလိုအိန္ဒြေလို့သုံးတယ်အိန္ဒြေဆိုတာအစိုးရတာဒါဆိုရင်ဘာတွေကိုအစိုးရပြီးလိုက်အလိုလိုက်စေခြင်းနဲ့သဘောတိုင်းဖြစ်တယ်ဆိုတော့မိမိတို့ဤဆိုင်ရာဆိုင်ရာကိစ္စတို့၌တဲ့ရှင်ပြောရှင်ပဲ့တရားတို့ကိုကိုယ်အလိုကိုလိုက်စေတာတဲ့မိမိရဲ့ဆိုင်ရာဆိုင်ရာကိစ္စဆိုဆိုပါဆိုရဲ့စကုပတာရတိအိန္ဒြေလို့ဆိုထားတယ်စကုပတာဒသည်သူ့ရဲ့ကိစ္စကိုပြောပါဆိုရင်စကုပတာဒသည်သူကြည်လင်ရင်ကြည်လင်တယ်လို့သူ့မှာထင်လာတဲ့ရူပယုံကိုထင်ခြင်းကိစ္စလေရူပယုံကိုထင်နိုင်တဲ့နေရာသူကြည်လင်ရင်လာထင်တဲ့ရူပယုံသည်ကြည်ကြည်လင်လင်ပြက်ပြက်သားသားမြင်ရတာပေါ့ဒါကြောင့်ခုကျွန်မတို့ဆိုရင်စကုပတာဒသည်မကြည်လင်တော့တဲ့အတွက်မျက်မှန်အကူညီကပ်မှရူပယုံကိုကထင်ထင်ရှားရှားမျက်မှန်သာချက်လိုက်ပြီဆိုရင်တဲတဲကွက်ကွက်မမြင်ရတော့ဘူးဒါကြောင့်စကုပတာဒသည်သူရူပါယုံကိုထင်နိုင်တယ်သူသည်ဘာလို့ဖြစ်စေလဲစကုဝိညာဉ်စိတ်ကိုဖြစ်နေတယ်မြင်သိစိတ်သည်ထင်ထင်ရှားရှားပြက်ပြက်သားသားကြည်ကြည်လင်လင်ဖြစ်တိုင်ဖို့ဆိုရင်စကုပတာဒသည်ဒီဟာကိုအစိုးရတာပေါ့ဒါကြောင့်စကုပတာဒသည်စခုံတည်းသောတာပတာဒသာကြည်လင်မယ်ဆိုရင်အတ္တမှန်သမျှကိုသူကဖမ်းယူပြီးတော့ကြဲကြဲသူကကြည်ကြည်လင်လင်ကြားရမလားမကြားရအောင်သောတာပတာဒအာမကောင်းလာတဲ့အချိန်မှာလာတဲ့အတန်ဒီဘာမှမကြတချို့ဆိုနေချက်တက်ပြီးတော့မှနားထောင်ရတာတွေပါလေရှိလားမရှိလဲဒါမျိုးလေးတွေကာဏပတာရဇိဝပတာရကာယပတာရပြီးရင်အဋ္ဌိဘာဝအမျိုးသမီးတို့ရဲ့သိနိုင်ကြောင်းအဋ္ဌိဘာဝရုပ်ဆိုတာတကိုယ်လုံးမှပြည့်နှံ့နေတယ်ဟုတ်ရဲ့လားမိမတို့ရဲ့လက်ချေပုံတရံမိမတို့ရဲ့အင်္ဂါအကုန်လုံးပါတာပေါ့နော်ဒါတွေဒီတိကကြော်ကြရင်တော့အသေးစိတ်သင်ရတော့မယ်ယောက်ျားဆိုရင်ယောက်ျားတို့ရဲ့ပုံဘာဝအဲ့ဒီပါတီအစိုးရတဲ့တရားတချို့ကြတော့ဘာဝရုပ်တွေဒီအစိုးရတာမရှိကို့အလိုတိုင်းမလိုက်ကို့မှာရထားတာကတော့ပုံဘာဝရုပ်သူကအစိုးမရဘူးသူကဘာဝသဘောကြနေအဋ္ဌိဘာဝကိုသူကသဘောကြနေတော့အဲအဲ့အမျိုးရှိသွားတာလေရှိတယ်တချို့ကရထားတာကတော့အဋ္ဌိဘာဝရုပ်သူကဘာဝသဘောကြလဲဆိုရင်ပုံဘာဝကိုသဘောကြနေဆိုသူကယောက်ျားပုံစံဟန်နေဆိုရင်အဲ့ဒီလိုမျိုးကြရင်အဋ္ဌိဘာဝရုပ်အားနေရင်သူကမိမ့်မမဆန်တော့ဘူးပေါ့ပုံမှန်ဝါယုအနေယောက်ျားမဆန်တော့ဘူးပေါ့အဲ့လိုမျိုးတွေဖြစ်တယ်တချို့ဆိုရင်ဘာဝါယုချို့သွားတာရောမရှိဘူးလားဒါကြောင့်အဋ္ဌိဘာဝါယုကိုအစိုးရတဲ့သူကသွားဟန်လာဟန်စကားပြောဟန်အစားမိမ့်မအမှုရအပြစ်ပုံဘာဝါယုကိုအစိုးရထားတဲ့ဆိုယောက်ျားပုံဟန်အပြစ်ပုံမှန်ဝါယုမှာအစိုးရမှုအားနေသွားပြီဆိုရင်ယောက်ျားပုံစံလမ်းလျှောက်တာအစားယောက်ျားဟန်မရှိတော့ဘူးနန်းလျှောက်တာကအစမိမဟန်မရှိတော့ဘူးဆိုတော့အဋ္ဌိဘာဝပုံဘာဝရုပ်တို့သည်သူ့ရဲ့ဆိုင်ရာကိစ္စအပြင်ရှင်ဘောရှင်ဘက်တရားတွေကိုသူ့အလိုကိုလိုက်စေတယ်သူ့လိုတိုင်းဖြစ်စေရင်ဒါအစိုးရတယ်လို့သုံးရင်အဋ္ဌိန်တရေပုရိသိန်တရေလို့သုံးမှာပေါ့ဟုတ်ပါလားအဲဇီဝိတရုပ်ဆိုရင်သူကဖြစ်ပေါ်ဖြစ်ဖက်ကမ္မစရုပ်တွေကိုသူကစောက်ရှောက်တာလေဇီဝိတရုပ်ဒီသူ့ကိုယ်သူလည်းစောက်ရှောက်ရတယ်ဇီဝိတယုတ်ဒီပတာရယုတ်၅ပါးဘာဝယုတ်၂ပါးဟရိယယုတ်၁ပါးဆိုတော့ကမ္မဇယုတ်တွေကိုသူကစောက်ရှောက်ရတော့စကုပတာရကိုလည်းသူစောက်ရှောက်ရတယ်အဲ့တော့စောက်ရှောက်တဲ့နေရာမှာစကုပတာရအာကြီးအကောင်သွားအောင်ဇီဝိတစောက်ရှောက်ဇီဝိတတာမရှိတော့ရင်စကုပတာရပြက်သွားမှာလေနာကြီးပြက်သွားတာဆိုဇီဝိတစောက်ရှောက်ထားလို့အဲ့ဒါကြောင့်ဇီဝိတယုတ်ဒီဖြစ်ဖို့ဖြစ်ဖက်ကမ္မဇယုတ်တွေကိုသူ့အလိုကိုလိုက်ပြီးတော့အစိုးရတဲ့အတွက်စကုပတာရမှာလဲဇီဝိတပါတယ်စကုဓတ္တကကလတ်သောတာပတာရမှာလဲဇီဝိတပေါင်းရင်သောတာဓတ္တကကလတ်ဃာနဓတ္တကကလတ်ဇီဝဓတ္တကကလတ်ကာယဓတ္တကကလတ်အဋ္ဌိဘာဝဓတ္တဓတ္တကကလတ်ဆိုအဋ္ဌိဘာဝကိုလဲအစိုးရတယ်ပုံဘာဝယုတ်ကိုလဲအစိုးရတယ်ဟရိယကိုလဲအစိုးရတယ်ဆိုပတာရယုတ်၅ပါးဘာဝယုတ်၂ပါးဟရိယယုတ်၁ပါးဆိုတဲ့အဲ့ဒီကမ္မဇဧကံ၉ခုထဲမှာဇီဝိတယုတ်ဒီသူ့ကိုယ်သူလဲစောက်ရှောက်ရတယ်
tu ne phit paw phit bae kamasa yuk taya ri ma le saung ziwida di tu yi tat tat ni ziwida nawaka klat le sakhu ne paw yin sakhu dat tat ka twa da mho bu la a la le yu ji tu a lo ko lai si de tat da paw ma aso ya yin tat dein tare tat ti paw ma aso ya yin tat dein tare tamari paw ma aso ya yin tamar dein tare sa di phin twa de a twae de ain tare taya di bana ba le so yin 22 ba jama ro ma tat da shi la She do le go that dao go a so yao joza matai, go yet that da di so mia. Tamaroma say she. She de say boma a so yai manindri. Go say galea go tailo mayai and a so mayani. Aro tamaro that dao worria a sashi de yari, say so de yari di nan de yari boma a so yao baloales or de ya a to yuari. De yari ginger nida go yet nan de yao a so yao look doara. တဘောပါဝမယ်နော်အဲ့ဒီလိုအစိုးရတဲ့နေရာမှာယုတ်တရားမှာအစိုးရဖို့ဆိုတာတော့ယုတ်28ရှစ်ပါလုံးအစိုးရလို့မရအောင်ယုတ်28ရှစ်ပါတဲ့မှာအစိုးရနိုင်တော့ယုတ်ဒီပတာရယုတ်5ပါးနဲ့ဘာဝယုတ်2ပါးရဲ့ဇီဝိတယုတ်ကပဲရှိတယ်ဟုတ်လားရှင်ယုတ်ဒီမှာအစိုးရနိုင်တာပတာရယုတ်5ပါးဘာဝယုတ်2ပါးဇီဝိတယုတ်တပါးအဲ့ဒါဒါအစိုးရလို့ရတယ်ဂျန်နဲ့ယုတ်ဒီမဟာဘုတ်ယုတ်4ပါးအစိုးရလ
mia. No, but how in the rain machibu? Ah, boy in the rain machibu. Tays in the rain machibu. Maha bang the rail machibu. Mahabo yom machibu. A so yara, but that I yung haba. Pawa yung haba. Hari yale machibu, so me out. See, we da so yare. Oza yo let so me out. I got that I let so me out. Wayne yo let so me out. So, yonas says ship, bama. A so yara, di. But that I yung habane. Pawa yung nabane. See, we die, you be so ya. Hello, Nina Yami. Nanda yari, Emma, say go a so yaw, Lulu yala. Yari, Nan, say go a so yaw, Lobby me, Jamarua, Matinja, and I say so mea. Go say down my go, so mea. Go say go, so mea, Edra, go say the go, Lu, Lila. Life, the mamma, go say the Jamarua, Toda say, Moha say so, not so yare, Jamarua. Na loba a day, Loba must say, Kibu here. Lodge in a yaw, Lome. Kudo say jaro, dinero dolawi, dolawe tena po, dinero dolawe, jeta was a kudo jai, so miyatim. A so yaon palo alis, duro gong niria, josare, wiriane josare, josare nia jai. Mapi de re kudo, ki on le loare, ki be la kudo le di down loare, hola, agudo jai. Pay on josare, ala, mapi de rare jai le, mapi on josare, eradi, now banjan, ting ali, erilo, go say go, so yaon. Josare, Comasi, that dow, so young Josare, the deal, so young Josare, Waria, so young Josara, I got the art of this, I got it. They are little nere duty, go say lego, so miarajan, say gazinki, they are a pier niradi, they are little nere, say. The deed, luniradi, so miat halo, they are the deed, uncle, the deed, but ten lodi, alumia. I know the deed, Josara, so I did a jolly jinsen, the sebido, come a time by giant, the alley me. ตะบาไม่ซวยเมตาจาอะคุลอลอเซมาโกยเนนเตยาเรมาอซูยาနိုင်တော့เนนเตยาတွေပြောပါဆိုမနိုင်တရေဆိုတဲ့အတွက်ကြောင့်စိတ်ဒီအซูยาလုံးလို့ရသည်ကိုယ့်အလိုကိုလိုက်အောင်လုံးလို့ရဒါကြောင့်နောက်ပိုင်းနေမှာအဘိညင်ဆိုတဲ့စိတ်ဆန်းရထူတွေရလာတာဒီစိတ်ကိုစိုးပိုင်နေသူတွေမှာစိတ်ရဆွမ်းရင်ねဒေဝဆကုဒေဝဒေါတာနတ်မျက်စိလိုမြင်မဲ့နန္နာကဲ့သို့ကြားမဲ့ သူမြဘာတွေကျန်စီနေလဲဆိုတာလည်းသိနိုင်တယ်ကိုယ့်ရဲ့စိတ်စွမ်းအားနဲ့ပဲခန္ဓာကိုယ်ရအောင်ထောင်ပေါင်းများစွာကွဲသွားအောင်ကောင်းငင်ပြန်နိုင်အောင်မြေရှိုးနိုင်အောင်ဆိုတာစိတ်ကိုပိုင်ဆိုင်တဲ့အဘိညာဉ်နေကြရင်အဲ့ဒါစိတ်ကိုစိုးပိုင်သွားတာမနိုင်တဲ့ရေဆိုတာဒါပဲခုကျမတို့ကိုယ့်စိတ်ကိုယ်စိုးပိုင်လားဆိုရင်စိုးမပိုင်မစိုးပိုင်တယ်လို့စိုးပိုင်အောင်လဲကျမတို့ကမကြင့်ကြအောင်
ပဲနော်တော့ဒုက္ခိန္ဒရေဒုက္ခိန္ဒရေသောမနတိန္ဒရေဓောမနတိန္ဒရေဥပိခိန္ဒရေတဲ့ကျမတို့ကဒုက္ခိန္ဒရေဆိုလဲဒုက္ခဝေဒနာအဆိုးရသလားဆိုချမ်းသာခြင်းလိုက်တာမဆိုးမရဒုက္ခပြောင်းသွားတာဒုက္ခပေါ်မှာလဲအဆိုးရမယ်ဒါကြောင့်သူတော်ကောင်းကြီးတွေကြတရားထုတ်လာတဲ့အခါကျဖြစ်လာတဲ့ဒုက္ခကြီးနာကျင်နေလဲဘာဖြစ်နေလဲခန္ဓာကိုယ်ဒုက္ခကြီးနာနေလဲသူကအဆိုးရတယ်ဒီပေါ်မှာပဲသူကရှုမှတ်သွားနိုင်တယ်ခန္ဓာကိုယ်ကြီးချမ်းသာနေလဲမတုံ့လောက်ဘူးဒါဆိုးပိုင်နေတာက
ကျမတို့ကချမ်းသာနေမိမ့်မိမ့်မောမောနဲ့ဟာအရင်ချမ်းသာရပါပဲကျမတို့က Facebook ပေါ်တော့တင်သေးတာလीဟုတ်တယ်လားအဲဒုက္ခဖြစ်လဲနာလိုက်တာကျင်လိုက်တာနဲ့ Facebook ပေါ်မှာတင်မြန်ရောခေါင်းကိုက်နေတယ်ဘာမှမမသိဘူးတင်တာပဲအဲ့ဒါဒုက္ခပေါ်မှာမစိုးပိုင်လို့ဓမ္မမိတ်ဆွေများစိုးပိုင်နေသူကဒါတွေပေါ်မှာမတုံလို့ခန္ဓာရှိရင်နာမှာပဲခန္ဓာရှိရင်ခန္ဓာနဲ့ပတ်သက်တဲ့ချမ်းသာစင်ရောမရှိဘူးလားဒါကြောင့်ဆိုးပိုင်သွားတဲ့သူကကိုးသားနာစေစိတ်မနာစေနဲ့တဲ့ဟုတ်တယ်လားခန္ဓာကိုယ်ကြီးနာပေမဲ့စိတ်မနာဘူးကျမတို့ကကိုးသားနာစေစိတ်လည်းနာတာပဲနာနဲ့နာတာနဲ့နာတာအဆိုးမပိုင်ဘူးအဆိုးရတဲ့သူကအဲ့ဒီလိုပုံစံနဲ့ကြိုးစားသွားတာဒါကြောင့်ဆိုးပိုင်သောတရားတွေဆိုပြီးစကြိမ်အဲ့လိုကြက်ရမှာစိတ်သည်အဆိုးရနိုင်တယ်ဒုနပြောတယ်ပတာဒယုတ်သည်အဆိုးရတယ်ဘာအဆိုးရကံကအဆိုးရထားတာကံရှိတဲ့၍ဒီပတာဒယုတ်ကံမစားယုတ်တွေသွားမှာလေဘာဝရုပ်ဆိုင်လဲကံရှိ၍ဟုတ်တယ်လားကုသိုလ်ကံနေပေါ်မူတည်ပြီးတော့အဋ္ဌိဘာဝပုံဘာဝရုပ်ဆိုရဲလူအဋ္ဌိဘာဝလူပုံဘာဝရုပ်ရပြီမဲ့အကုသိုလ်ကံတစ်ခုဖြစ်သွားလို့ရှိရင်အဋ္ဌိဘာဝပုံဘာဝကလည်းအဋ္ဌိဘာဝပြောင်းမသွားဘူးလားကျမတို့ကြားဘူးတယ်လေတောရိယတထေသာဟုတ်တယ်လားရှင်မာကိစီပေါ်မှာတခါတည်းတက်မဲ့တဲ့စိတ်ကလေးလည်းဖြစ်ရောရှင်မာကိစီကရေချိုးနေယဟန္တာကြီးရေချိုးနေတဲ့အချိန်မှာမြစ်စိမ်မှာရေချိုးနေတဲ့အချိန်မှာခန္ဓာကိုယ်ကဝင်းဝင်းဝါဝါလေးဆိုအဲ့ဒီတထေသကြည်နေတာဒီလောက်ချောလိုက်တာငါမိမ့်မသာဖြစ်ရင်ကောင်းမှာပဲဆိုပြီးတော့ဟောပြစ်မှားလိုက်တာအဲ့ဒီလိုလဲပြစ်မှားလိုက်ရောငါမိမ့်မသာဖြစ်ရင်ဆိုတဲ့အတွေးလေးနဲ့နော်ပြစ်မှားလိုက်တာနော်နှုတ်နဲ့ကာယကံမြောက်မပါဘူးနော်ပြစ်မှားလိုက်တာနဲ့သူ့ရထားတဲ့ပုံဘာဝရုပ်တည်အဋ္ဌိဘာဝရုပ်ပြောင်းထွက်သွားတယ်ဒါဆိုရင်အဋ္ဌိဘာဝပုံဘာဝတည်ဘာအဆိုးပိုင်တာကံအဆိုးပိုင်တာကုသိုလ်ကံကြောင့်ရထားတာတွေဖြစ်တဲ့အတွက်ပြစ်မှားတဲ့အကုသိုလ်စိတ်ဖြစ်သွားရင်အဲ့ဒါပြောင်းလဲသွားလို့ရလားမရဘူးလားအဲ့တော့မိမဘဝလည်းရောက်သွားရောသူကရှက်သွားပြီးတော့ရေချိုးရာကရေချိုးစိတ်မှဖြစ်လဲဖြစ်တော့သူ့တငယ်ချင်းတွေဘာတွေလဲသူမပြောတော့ဘဲနဲ့သူကထွက်ပြေးသွားပြီးတော့ကုံတယ်တွေအုပ်စုနဲ့သူကလိုက်သွားလိုက်ပြီးတော့တခြားတက်ပြီးရောက်သွားတော့သူကချောတာသူလည်းချောတာဆိုတော့အမျိုးသမီးဘဝနဲ့အိမ်အောင်ချကြတယ်ဒီဘက်မှာလည်းတထေးသားဘဝမှာလည်းသူကအိမ်အောင်ချထားတယ်တားရှိတယ်အဲ့ဒီရှေမာကစ္စည်းကိုပြစ်မှားလိုက်တာနဲ့အမျိုးသမီးဘဝပြောင်းသွားပြီးတော့ဟိုဘက်မှာလည်းအိမ်အောင်ကြပြီးတော့ကလေးတွေဘာတွေရနေအဲ့တော့ကုံရောင်းကုံဝဲသွားကြရင်းနဲ့နောက်ဆုံးအဲ့ဒီတထေးသားကနေပြောင်းသွားတဲ့အမျိုးသမီးကိုတွေ့တဲ့အခါကြတဲ့အခါကျတော့ဟာငါတငယ်ချင်းနဲ့တူလိုက်တာဆိုဟုတ်တယ်သူပဲဟဲ့မင်းဘလို့ဖြစ်လို့မိမဖြစ်သွားတာမိမဘဝရောက်နေတာလဲဆိုတော့ငါအဲ့ဒီလိုရှေမာကစ္စည်းကိုပြစ်မှားလိုက်မိတယ်ဟဲ့မင်းအဲ့ဒါကိုလုံးလို့မရဘူးဒီဘဝမှာအဲ့လိုနေလို့မရပြစ်မှားရင်အဲ့ဒီယဟန္တာရှင်မြတ်ကြီးကိုပြန်တောင်းပန်မှာဆိုတာနဲ့သူကသွားတောင်းပန်လိုက်တဲ့အချိန်မှာသူ့ရဲ့မိမဘဝဖြစ်နေတာကနေယောက်ျားဘဝပြန်ရောက်သွားတဲ့အခါတန်ဝေကကြီးစွာရပြီးတော့သူကယဟန်ဝတ်သွားတယ်ယဟန်ဝတ်သွားပြီးတူတူပြောရင်ယဟန္တာကြီးပြန်ဖြစ်သွားတဲ့အခါယဟန္တာကြီးဖြစ်မှုသားမပြောတော့ဘူးလေအခုတော့မလုပ်တော့ထဲပါအဲ့ဒီလာကြတဲ့ဒကာမတွေကသူ့ကိုမေးတယ်အရှင်ဘုရားတဲ့အရှင်ဘုရားအမျိုးသားဘဝနဲ့လေသာသမီရဘူးတဲ့အမျိုးသမီးဘဝနဲ့လေသာသမီရဘူးတဲ့ဘယ်ဘဝမှာဘယ်ဘဝရတဲ့အချိန်မှာသာသမီကိုပူချက်လဲဆိုတော့အမှန်တိုင်းပြောအမျိုးသမီးဘဝနဲ့သာသမီရတာပူပြီးသူပူချက်ခဲ့တယ်ဆိုတာမေဆိုတာသာသမီကိုပူချက်တယ်ပေါ့နော်ဆုံးလို့နေတာအဲ့ဒီတော့ပြောချင်တာအဋ္ဌိဘာဝယုတ်ပုံဘာဝယုတ်တို့သည်ကန့်ကြောင့်ဒါကြောင့်ပတာရယုတ်၅ပါးလဲကမ္မစာယုတ်ဘာဝယုတ်၅ပါးလဲကမ္မဇာယုတ်ကျမတို့ရနေတဲ့ဇီဝိတယုတ်ကလည်းကမ္မဇာယုတ်ဆိုရင်အဲ့ဒီကမ္မဇာယုတ်တွေဘယ်တရားဆိုးပိုင်ထားလဲကံတရားဆိုးပိုင်ထားတယ်အဲ့ဒီကံတရားသာမရှိတော့ရင်အဲ့ဒါတွေအကုန်လုံးပျက်စီးသွားမယ်မဟုတ်ဘူးလားဒါကြောင့်ယုတ်28ပါးမှာအစိုးရသောတရားသည်ကံရဲ့ဆိုးပိုင်မှုခံနေရတဲ့ကမ္မဇာယုတ်ဧကံ6ပါးတည်းကမှပတာရယုတ်5ပါးရဲ့ဘာဝယုတ်2ပါးရဲ့ဇီဝိတယုတ်ကဟာတရားယုတ်မပါဘူးတော့ပေါ့ပါမယ်ဟုတ်ပြီနော်တခါစိတ်ဆိုတဲ့တရားဒီအစိုးရသလားရတယ်စိတ်ကိုအစိုးရအောင်လုံနိုင်လားလုံလို့ရတယ်ဒါပေမဲ့အလေးအကျင့်မထားတဲ့သူကစိတ်ဒီအစိုးမရတော့စိတ်ကဟိုတွေးဒီတွေးဟိုရောက်ဒီရောက်ရောက်တာပေါ့စိတ်ကိုအစိုးရတဲ့သူကဟလာငြိမ်နေတာနဲ့တရားကုံတော်လေးပွားခြင်းပွားနေမယ်ဖျားကုံပွားခြင်းပွားမယ်ဝင်လေထွက်လေမှတ်နေခြင်းမှတ်နေမှာဟုတ်လားကျမတို့ကျေးဇူးတော်ရှင်မြတ်စွာဘုရားဆိုရင်တရားနာပရိသတ်ကနေသာဓုသာဓု၃ချိန်တရားအစုံလေးခေါ်တဲ့ချိန်မှာချက်ချင်းအရဟတဖလာသမဘဝင်စားပလိုက်တာသူ့စိတ်ကိုသူအစိုးရလားမရဘူးလားအခု
ကျွန်မတို့ကရဟတဖလာသမဘခဏထားဖလာမှာဖို့မမရသေးတာခဏထားလိုက်ဦးကျွန်မတို့ဇာနသမဘဝင်စားခြင်းနဲ့ဆိုလေကျေးဇူးတော်ရှင်မြတ်စွာဘုရားဒီဘက်ဟလာခန္ဓာကိုယ်မှာလက်ဝဲဘက်အချမ်းကမီးလျံထွက်ရင်လက်ရဘက်ချမ်းရေလျံထွက်အောင်အဘိညာဉ်တွေနဲ့ဟလာဒီမှာရေလျံမီးလျံကိုပွင့်ခြင်းတစ်ပေါက်ကရေဆိုပွင့်ခြင်းတစ်ပေါက်ကမီးထွက်အောင်ဆိုပြီးတော့ယမကပြာတိဟာဆိုရက်အဲ့ဒါဝတိဘောရှင်ဇာနလာပြီဖြစ်တဲ့မြတ်စွာဘုရားတို့ဆိုရင်ဇိုင်းငါကိုဆင်ញင်သောပစ္စဝကနာဝီထိ၌၄ချိန်စောတယ်ဆိုတာကြက်ခဲ့ဘူးသားပဲအဲ့ဒီလိုဖြစ်အောင်စိုးပိုင်တယ်လေအခုကျွန်တော်တို့ကြတော့အဲ့လိုလှုပ်လို့ရတာဝေးစွာပထမဇံရအောင်တော့လှုပ်လို့မရဘူးဝီတဲဝီတဲဝီတဲဖောင်းနေပိန်နေဝီတဲနဲ့တင်းပြီးတော့ဖောင်းနေပိန်နေဖောင်းနေပိန်နေဖောင်းနေပိန်နေ၃ချက်လောက်မှတ်ပြီးတာနဲ့ဘုချုပ်စေးရောက်သွားပြီဟုတ်တယ်လားဝင်လေထွက်လေမှတ်နေတယ်တမိနစ်တောင်မကြာဘူးတော်ရကြလျှောက်သွားပြီအိမ်ပြန်ရောက်တာစသည်ဖြင့်ဆိုကျမတို့ကကိုယ်စိတ်ကိုကိုယ်အစိုးမပိုင်စိုးပိုင်အောင်ဘာလို့ဆိုကျင့်ယူရတယ်ဒါကြောင့်စိတ်ဆိုတာဒီစိုးပိုင်အောင်ကျင့်လို့ရလားရတယ်လို့မှတ်မယ်ပြီးရင်ဝေဒနာ၅ပါးဝေဒနာဒီလဲစိုးပိုင်အောင်လုပ်လို့ရတယ်ဟုတ်ပြီနော်တတ်တာတတ်ဒိန်တရေဝရိယိန်တရေကိုယ်ဝရိယကိုယ့်ရဲ့တတ်တာကိုလဲစိုးပိုင်အောင်လုပ်လို့ရတယ်အဲ့တော့ကိုယ့်ရဲ့တရားတရားကိုစိုးပိုင်နေသူကယတနာ၃ပါးကံကံဤအကျိုးပေါ်မှာယုံကြည်တယ်သူကဖះပေါ်မှာယုံညာကနေတော်တော်ကြာဟိုဘက်ဒီဘက်ပြောင်းသွားတာဟုတ်တယ်လားဖះရှင်ကိုတတော်ထေရှားဖះကိုအာယုံပြုပြီးတော့ကျမတို့ဇေဒီဟာလားဩဒိတဇေဒီဆိုတဲ့ပုံတော်တွေရုပ်ပွားတော်တွေထုလို့ကိုးကွယ်ကြတယ်လေပုံတော်ကနေပြီးဂုံတော်ရအောင်ကျေးဇူးတော်အထိမြင်အောင်အထိကြိုးကိုးကွယ်ကြတာဒါပေမဲ့အဲ့ဒီရုပ်ပွားစိတ်ဓုတော်ဒီမှာမှစိတ်ချွေရတနာတွေစီချေလိုက်ရင်အဲ့ဒီရုပ်ပွားစိတ်ဓုတော်ဆိုရင်တကိုးကြီးတယ်ဆိုပြီးတော့တန်ဖိုးကြီးတယ်လို့ယူသွားတာတန်ဖိုးကြီးလို့တကိုးကြီးတယ်အဲရိုးရိုးတစ်သားရုပ်တုလေးဆိုရင်တကိုးမကြီးဘူးရွှေရောင်တဝင်းဝင်းနဲ့ဆိုရင်တကိုးကြီးတယ်ထုံးဖြူဖြူဆိုရင်တကိုးမကြီးဘူးဆိုကိုယ့်ရဲ့တတ်တာဒီအစိုးမရဘူးဓမ္မမိတ်ဆွေများတတ်တာကိုအစိုးရတဲ့သူကဖျားနဲ့ပတ်သက်၍ယုံကြည်မှုသည်ဟလာရွှေပါပါမပါပါစိမ်ပါပါမပါပါဒီပေါ်မှာဖရာဖရာပဲဒီမှာမေဆွေများဟုတ်ပြီနော်အခုကြတော့ဒီဖရာစိန္ဓုတော်တွေတောင်မှကိုယ့်ရဲ့လောဘအလိုဒေါသအလိုတွေနဲ့အမျိုးစုံထုလုပ်ကိုးကွယ်တာတွေခုဆိုရင်ဟလာအောစရာတွေတောင်တန်ဝေခဖြစ်စရာတွေတောင်ကြားမနေရဘူးလားဓမ္မမိတ်ဆွေများဖရာပုံတော်တွေကိုရေရရာတွေခြေပြီးတော့ပုံစံစုံတွေလှုပ်လာကြတာကြောက်စရာကြီးတတော်ထင်ရှားဖရာကနေပြီးတော့ဟလာခန်32ပါးသောမဟာပရိသတ်လက္ခဏာကြီးနဲ့ပြည့်စုံတဲ့မြတ်စွာဘုရားလက်ကြီးနောက်ပြည့်ပြီးတော့လက်ကြီးကျိုးနေတယ်လို့ဖြစ်နေတာတွေဟုတ်တယ်လားအဲဘာမြဲစီညာမြဲစီဆိုဖရာကိုကိုွယ်ရလားကို့အတွက်လားဆိုရင်အဲ့ဒါကြောက်စရာကြီးလာဘကျိုးဆွဲထားတာလာဘကျိုးဆွဲထားတဲ့အတွက်ကြောင့်ဘေးရဘေးကြောက်တယ်လေယာဓုတွေဘာတွေမမြဲမှာဘာညာစသဖြင့်ကြောက်ကြတယ်လေဟလာဘယဆိုတော့မောဟကလည်းဖုံးထားတော့ကုလစာရာမီယိုဖလာနဲ့ဖြစ်လာတော့အဲ့ဒီလူမျိုးတွေကိုးကွယ်လိုက်သူ့ရဲ့တတ်တာဒီအစိုးရလားမရလို့အဲ့လိုလောက်ကြတာလားဆိုအစိုးမရဘူးနော်ဓမ္မမိတ်ဆွေများကြောက်เสียရင်နော်အဲ့ဒါလေးကြည့်တတ်ဒိန်တရေဆိုပေမဲ့တတ်တာကိုအစိုးမရဘူးဆိုတာမြင်ရမယ်အစိုးရတဲ့သူကတော့ဖရာတရားတန်ဃာမတပါဘာမှမကိုးကွယ်တော့နော်ဖရာစစ်ဖရာမှန်တရားစစ်တရားမှန်တန်ဃာစစ်တန်ဃာမှန်ပဲသူကိုးကွယ်တော့တယ်ဆိုရင်အဲ့ဒါသောတာပန်ဆိုရင်သူ့ရဲ့တတ်တာအစိုးရသွားပြီသောတာပန်မဟုတ်သေးတဲ့ပုထုဇဉ်များဆိုရင်အစိုးမရသေးဒါကြောင့်ကျမတို့တွေလည်းပုထုဇဉ်နယ်ပယ်မှာပဲရှိနေသေးရင်ကိုယ်တတ်တာဒီအချိန်မွေးပြောင်းနိုင်တယ်ခုနေနာဗုဒ္ဓမြတ်စွာသာသနာအတွက်တော့၅ပါးအသက်ဆုံးစေမိတွေပါဖြစ်နေပေမဲ့တော်တော်ကြာကြလို့ရှိရင်ကိုယ်သားအတွက်ကိုယ်သမီးအတွက်ကိုရာဓုအတွက်စသည်ဖြင့်ဖြစ်လာရင်အဲ့ဒါပြောင်းသွားနိုင်နေဆိုရင်တတ်တာအဆိုးမရအောင်ဒါကြောင့်ပုထုဇဉ် level မှာတတ်တာဒီအဆိုးမရတယ်လို့ဝီရိယလည်းအဆိုးမရအောင်တတိလည်းအဆိုးမရအောင်တမာတိလည်းအဆိုးမရအောင်ဒါကြောင့်စူးစမ်းရမှာကိုတတ်တာကိုအဆိုးရအောင်စူးစမ်းရမယ်ဝီရိယကိုအဆိုးရအောင်စူးစမ်းဒီကနေ့တော့တခါလဲကောက်ရုံးမီလို့ပါအချိန်ဟုံးနေဟာဒီနေ့တော့စူးစမ်းမယ်ရတယ်ဘလို့ဖြစ်တရားအတကယ်အထုတ်မှာတော်တော်ကြကြရင်တော်ပါပြီအိပ်ပါအောင်မယ်တော်တော်ကြကြမလုပ်တော့ပါဘူးဆိုဝီရိယကောက်ယုံးမီဝီရိယမျိုးဖြစ်နေရင်အဲ့ဒါဒီဝီရိယဒီအစိုးရတော့တရားမဖြစ်နေတတိဒီလည်းအစိုးရအောင်လေ့ကျင့်လို့ရတယ်ဒါပေမဲ့တတိဒီအစိုးရအောင်မလေ့ကျင့်ထားတဲ့သူကတော်တော်ကြမေ့ပြန်ပြီတော်တော်ကြမေ့ပြန်ပြီဖြစ်နေတာကုသိုလ်ကောင်းမှုအာယုံမှာအောင့်မေ့အမှတ်ရတာတတိလေအဲ့ဒီတတိဒီလည်းအစိုးရအောင်လုပ်လို့ရလားမရအောင်လားရအောင်ကျမတို့က
Satan but the Biro, the Marine, the deep here on Josara Jay, and no the deep say Vaso, Payagone, Boame, Boda, no the deep, Deagone, Boame, Dama, no the deep, Danga, no the deep, so I come and tell my mate, Yame. We but the Nane, but the deep Agon Josara, the deep Batan. Go Muya, Budaima, Manswa, the Yami, Gaya, Nubatana, the deep Batan. Say Muya, Pidaima, Manswa, the Yami, say Dan, Nubatana, the deep Batan. We did not so they council leba, we did not boya the yami, we did not nubatana the debater, the bodea, timbonia, baita the yami, dama nubatana the debatan, so the debatan lay body, we better not live a bema dia. The metabema, no the de saver, and at the digo, so bay on Josasa. Maso bay on Majosa time, the didi, so meow. And young Jamaru, bad the dima, machine had it, bogua, canakana, who are made the yami, that young bar low low, the deep young Josari. Jesus Roshan, Yosia of Yah, Nebioli, she did. They out ten need, the din and need. A mian and need, midan and need. So, tomorrow, they out tell at the deal. Need as a ballo look to at the deep man and Josa, you are. No, Belan and Yalan at the deep tire. Let's say it is, let's say Jinne, let's say Rome, Bomanga or Puine, Jija, Lara, Yene, Lene, Tide, a Sabia, net dying needed, not at the deep. Because we let the deep, Tammy O'Moon, he let the deep. Lonely Winnie let the deep, Gombe, he let the deep, and he looked the deal, Bill Town High, and he the deep, a so yard, I say, my mirrors, I'm a shoe. Minyaman Leo, Chulade, Deboma dinner, the deep, the chet, Halline, and Yaman, Michelle. The deep, let Luna, Yaman, Choke, Bibi, Yana, did the Banya, Shallow be, Yaman, Shayavi, Bunny Abbey, and at the deep, look, the deep, the deep, so by no day. So, buying down Nanda Yari Biobasui, say, Wedena, be Tata, Waria, the Di, the Mari, Dina, and a Sache, the San Ebiro, Jinsen Petua Bini, Hobino, Arilu, Josa, Dwama, Tata, Endre, Nesen and Nabama, Mimi Saya, Kesaru, Night, Shimbo, Shimbe, De Yadu, Ku, Mimi, a Lodo, Lysi, Jin, Mimi, the Bo, a Dai Pisi, Jin, Akin, a Suya, Do, De Yao, Endre, Lukovari. Indri Deya, Nasen Nabama, Yoda the Indri, Yonayo Indri, Nanda the Indri, Queda Basi, Yavino, and I be doing Indri Ma, Binyan the Rele City, Hala, Binyan the Re, and Inya Dinya Dami Dindri, Inyan the Re, Inya Dangu Indri Rudi, Binya de Golu Jamaru Biotare, at Dali, Jamaru Dalin and Nethin, Omi, at our two judge, Nimaso G, eh? Hala, Deya Guri Gide Kama. Pinyendri. Pin, Salomon Lee Lavi. Nya. Tin. Nya. Ta. Mi. Dendri. The second I look, she be a bit on it. Like a lazy up. Pin. In, so you go like a in, nye, dre. Bin, in, nya, da, wendre. Bin yendre, aninya dinya dami dendre, in yendre, inya da wendre do di, binya de ye gulu jumatawla. Ari jang shin on me. That's when Pinya de Yegu Sura, Nene Biochasu, Pinya Sura, say the day Mobula, Pinya say the day, say belong is shindley. A big old Lumiaro, not a Pinya say the day, say Lise con, Conesse Guba do say nation, hola. Padio Mango Madiro, Pinya say the day, Sinya say the Ubioba, so ye. Diniama, Pinya said the day, so Dobana said the daily. Dobana said the day, Pide Dre, Dobana Seneda, Shimali. Hola. Dobana say gab, Nebasi leso, a Dobana say gab, don't say she, Dobana say ding as a go shima, bo, a jia. Hotela. Dobana saying as a go. Dobana say di, na, a jin abing as a go. A jabio in goes a dishim, at the yodia, maybe abam ho. Dobana say sura, a dobana loin, dobana mobula. A dobana say don't say maga, a good do at the sending, I got say she, a dobana say don't say li. That's when dobana say do, biova, so ye. Gama dobana say ga, nasene liva.
อาตัวนั้นสิ่งตรงสิ่งเอกามาตัวนั้นนั่นสิ่งเลี้ยบ้างไรกามาสิ่งนั้นสิ่งปีตัวไปดีถ้าส่วนเจ้านาดีตัวนั้นสุรเมฆกุศลนั่นสิ่งคนนั้นปะโลกุตระสิกาเอจิสิเอเจลิสิบะถ้าส่วนตัวนั้นสิ่งงาสิ่งกุศลเต็มสิวละเอริเทมะกามาตัวนั้นนั่นสิ่งเลี้ยบ้างไรเวกัสเนี ญาติงาเสนีมาสิวลาถ้าส่วนปีนี้เสนาดีญาณตั้งเบี้ยวเสนีไปเสนีเอาละญาณวิบิวสุริยญาณไม่เข้ามาเสียมาเสียนะปีนี้ไปเสนเลยไม่ให้กูเนี่ยสักคนแล้วกูจะรักจริงสิเจริญสิเปลี่ยนบางทีงาสกุลีเขาจะรักงาสกุลกูจะดีเขาก็เขาเยล่ะแต่งาสกุลกูจะดีถ้าส่วนปีนี้เสนา sorry，我这个冇理。今年是哪个国家的这个？我这个国家的这个，我这个国家是哪个？六十块，今年是哪六十块？好的啦，今年是哪的？六十块，我这个国家的是哪来的？六十块，底下边帮钱，底下三年，底下那十块，三年的那十块帮来着，东三的哥，东三哥呢是呢帮来着六十块的，好啦。 三年内那是可能帮来着东西高，东西高呢，利息呢帮来着，好不好？三年内，三年内那是可能帮来着嘛多嘞？三年内那是可能帮得哩，东西内高，东西内高也的啊，利息也帮嘛。你嘛，听嘛，好得哩，帮来六十，可能三年高哩，慢得哩，利息高，可能三年高，比年先拿大呗。他说。 毕业时的弟弟，你是看看那把，看那些古巴都是那些呢，现在看嘛，毕业的路高大些的，啊，人家的那大米的路高大些的，一年的路高大些的，所以呢，毕业的是啦，白马线那里路表演，毕业的是啥的，伢那单表是三十八页。 没喝过水，那是可能爸妈现在毕业前，今年的路数吧。啊，人家的伢大米田的，一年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 
ဆိုတော့ဒီလိုမျိုးဆိုပြီးတော့အထူးသုံးပါးကိုပြောရမယ်တဲ့နားလေတယ်နော်ဒါဆိုရင်လောကုတ္တရာဖယ်လိုက်ရင်ကျင်းတဲ့လောကီတွေမှာရှင်နာကိုတော့ဘာအဲ့ဒီမှာရှင်နေတဲ့ပညာဆိုရရင်ပညာတွေလို့ဆိုပါတယ်တဲ့နားလေပြီနော်ဒါဆိုရင်အတ္တလေးကိုကျမတို့က ပြန်ပြီးတော့ကြည့်ပညာရှင်နာဒီ49ခုနှစ်ဆယ်နဲ့9ပါးတည်းမှာကျမတို့ညာနာတံပြုတ်72ပါးနဲ့မဲခုတ်မှာရှိတဲ့ပညာတွေမှာအစိုးရရင်ဘာလို့ခေါ်လဲပညာတွေလို့ပဲဆိုပါမယ်တဲ့ဒါဆိုကျမတို့ဆိုရင်မဟာကုတုညာတန်လေးဖြစ်နေရင်အဲ့ဒီမှာပညာမရှင်ဘူးလားအဲ့ဒီမှာဆိုရင်အဲ့ဒါပညာတွေပေါ့ ကျမတို့ရတဲ့ပညာတွေဆိုတာမဟာကုတုညာတန်လေးမှာရရင်လေပညာတွေပေါ့မဟာကုမဟာဝိဘက်ကျမတို့ကတိရိပ်ကြီးလို့ခကြွားကြွားဆိုတော့မဟာဝိဘက်စိတ်ရှိပါနဲ့ပရိသန်တွေဘုံစုတိမဟုတ်ဘူးလားဒါဆိုကျမတို့ရဲ့ပရိသန်တွေကတိရိပ်ဆိုရင်မဟာဝိဘက်ညာတန်လေးနဲ့ပရိသန်တွေနေခဲ့ရင်မဟာဝိဘက်ညာတန်လေးမှာရောပညာမရှင်ဘူးလားအဲ့ဒီမှာအစိုးရရဲ့ပညာတွေပဲပေါ့သဘောပေါက်တယ်နော်ဖရာယဟန္တာကြရင်မ
ni yatare, mego say de side, bogori ma side, pinya ma soya, and throw le pinyin the ribo. That's why tomorrow ye pinyin the ria, nyatan senate, beama soya, lalubion, tomorrow ye pinyin the ria. A kusa de nere, a chain no baro soye, tomorrow ye pinyin the ria, maha kudo, nyatan li. Tomorrow ye pedidan de sega, maha webe, nyatan li ma side, pinya soye no, tomorrow the era pinyin the riluto mabo. အဲ့တော့ညာတန်စနစ်တွေကမာဂရိယာနဲ့မဆိုင်ဘူးမဟေကုတ်နဲ့မဆိုင်ကျမတို့ရဲ့ပညာရှင်တွေဒီမာကုတ္တညာတန်လေးခုလိုအချိန်ဆိုရင်မာကုတ္တညာတန်လေးဘဝင်စိတ်ကြသွားရင်မဟာဝိဘက်ညာတန်လေးနဲ့ဒါပဲရှိမှာပေါ့နားလဲပြီနော်ဒါဆိုရင်တဲ့ကျမတို့မှာဇံမရသေးတဲ့အတွက်ကြောင့်မဟေကုတ်စိတ်မှာရှင်တဲ့ပညာမရှိဘူးတဲ့
ဒါဆိုရင်ပြင်းရင်တရေအထူးဆိုတာပုရုဇေနေနဲ့လုံးဝမဆိုင်ပါဘူးတဲ့အဲ့တော့လောကုတ္တရာစိတ်ကဘယ်နှပါလဲလောကုတ္တရာစိတ်ဘယ်နှပါလဲ၈ပါးနည်းနည်းကုညရောမယ်လောကုတ္တရာစိတ်အကျဉ်း၈ကိုပဲပြောရင်မဲ့စိတ်ကအကျဉ်း၄ပါးဖို့စိတ်ကအကျဉ်း၄ပါးမရှိဘူးလားဒါမှမဟုတ်ဆွေများရှင်ကျွန်မကိုကုညပေးပါမဲ့စိတ်အကျဉ်း၄ပါးကိုရေးတွေ့ရင် သောတာပတ္တိမေစိကတပါတကရာဂာမိမေစိကတပါအနာဂာမိမေစိကတပါအရဟတမေစိကတပါဆိုပြီးမေစိအကျဉ်း၄ပါးမရှိဘူးလားစကြည့်ရင်ဖို့မှာပြောရင်ရောသောတာပတ္တိဖို့စိကတပါတကရာဂာမိဖို့စိကတပါအနာဂာမိဖို့စိကတပါ အရဟတဖို့စိတ်ကတပါးဆိုပြီးဖို့စိတ်ကရောအကျဉ်း၄ပါးမရှိဘူးလားရှင်။မဲ့စိတ်အကျဉ်း၄ပါးဖို့စိတ်အကျဉ်း၄ပါးဆိုတဲ့လောကုတ္တရာစိတ်၈ပါးမှာပညာရှင်လားရှင်။ရှင်ရင်သောတာပတ္တိမက်မှာရောပညာရှင်နဲ့တက္ကရာဂါမိမက်အနာဂါမိမက်အရဟတမက်ဖို့တွေမှာရောပညာမရှိဘူးလား။ရှင်နဲ့နေရာမှာတဲ့ဓမ္မမိတ်ဆွေများသိရမှာကသောတာပတ္တိမက်မှာရှင်နဲ့ပညာရေ ရဟတဖို့မှာရှိတဲ့ပညာရေကိုခွဲထုတ်ပလိုက်မယ်တဲ့ဟုတ်ပြီနော်ဒါဆိုရင်မဲ့၄ပါးဖို့၄ပါးမှာဓမ္မမိတ်ဆွေများကျွန်မကိုကူညီဘယ်ဟာဒီအရင်ဆုံးရတာလဲသောတာပတ္တိမက်ကအရင်ဆုံးရမယ်မဲ့၄ပါးဖို့၄ပါးမှာဘယ်ဟာနောက်ဆုံးရမှာလဲရဟတဖို့ဒါလေးကိုမှတ်ထားရင် သောတာပတ္တိမက်မှာရှိတဲ့ပညာသည်ဘဝတန်တရာတလျှောက်လုံးမှာပထမဦးဆုံးရတဲ့မက်ဖြစ်တဲ့အတွက်အဲ့ဒီမက်မှာရှိတဲ့ပညာကိုအနေညာတင်ညာတာမိတင်တရေလို့သုံးတယ်။ယဟန္တာကြလို့ရှိရင်အရဟတ္တဖို့ဖြစ်သွားရင်ယဟန္တာဖြစ်သွားပြီ။နောက်ထပ်လုံးဆရာဘာမှမရှိတော့ရင်အဲ့ဒါကိုကြတော့အညာတာဝင်တရေလို့သုံးတယ်။ ဒါဆိုရင်ကြံနေတာဘာတွေကြံလဲဆိုရင်သောတာပတ္တိမက်ကနေရေတွက်ရင်တက္ကရာဂါမိမက်အနာဂါမိမက်အရဟတမက်တို့သည်အထက်မက်၃ဟုတ်လားရှင်ဟုတ်လားအရဟတ္တဖို့ကနေရေတွက်ရင်သောတာပတ္တိဖို့ကနေပြီးတော့အနာဂါမိဖို့တို့သည်အောက်ဖို့မဟုတ်ဘူးလားဒါကြောင့်အထက်မက်၃အောက်ဖို့၃မှာရှင်နေပညာတို့အင်းငိမ့်တရေလို့သုံးတယ်နားလည်ပြီနော်အဲ့တော့ကျွန်မဒီမှာရေးမယ် လိုက်ပြီးတော့မကူးနဲ့အောင်ဓမ္မမိတ်ဆွေတို့စာအုပ်မှာရှိပေးတာဒါဆိုဓမ္မမိတ်ဆွေများကျွန်မကိုကြည့်အောင်ဒါဆိုရင်မက်၄ပါးဖို့၄ပါးစာလွှဲအောင်သင်မှာမဟုတ်လို့မက်၄ပါးဖို့၄ပါးရှိတဲ့အထဲမှာဓမ္မမိတ်ဆွေများမရေးနဲ့အောင်တော့ဒါကိုကြည့်သောတာပတ္တိမက်၌ရှင်သောပညာဟုတ်လားရှင်ပြီးရင်အရဟတ အဲ့ဒါမျိုးကြည့်ထားရင်လေကိုယ့်ဟာကိုယ်အလွတ်ရေးလို့ရသွားအရဟတ္တဖို၌ရှိသောပညာသောတာပတ္တိမက်၌ရှင်သောပညာကိုဘာလို့ခေါ်လဲဆိုရင်အနိညာတင်ညတာမိတိန်တရေလို့ခေါ်တယ်ရလားရှင်အရဟတ္တဖို၌ရှိသောပညာကိုတော့အင်း ညာတာဝိန္ဒရီလို့ခေါ်တယ်ဟုတ်လားရှင်ဒါဆိုရင်အလဲကြားထဲမှာရှိနေတဲ့အဲကြီးအထက်မဲအဲ့လိုဆိုရင်လေစာမေးဝဲမှာဒါအရန်မေးတာနော်ဖြေတက်လိုက်မယ်အထက်မဲ၃အောက်ဖို၃မှာရှိတဲ့ ပညာကိုကြာရင်ဒါပညာပါမှာပေါ့ပညာကိုကြာရင်ဘာလို့သုံးလဲအင်းငိန္ဒရီဟုတ်လားရှင်ဒါဆိုရင်ခုနကကျမတို့ဟလာအိန္ဒရီတွေကိုရေးခဲ့တယ်လေဒီမှာတွေ့လားအိန္ဒရီမှာပညာဣန္ဒရီရဲ့တရားကလည်းပညာပဲလေအနိညာတညာတာမိတိန္ဒရီအိန္ငိန္ဒရီအညာတာဝိန္ဒရီကလည်းပညာပဲမဟုတ်လားအဲ့ဒါဆိုရင်အနိညာတညာတာမိတိန္ဒရီရဲ့ အင်းငိန်တရေရဲ့အညာတာဝိန်တရေတို့ရဲ့ထူးခြားချက်ကိုသင်တော့မယ်ဆိုရင်ကျမကကပြောတာစာမေးပွဲမှာမေ့နေဒါမျိုးလေးချရေးလိုက်လို့ရတယ်လေမဲ့၄ပါးဆိုပြီးတော့ရေးသွားဖို၄ပါးဆိုရေးသွားစဉ်းစားနေရပြောရင်အရင်ဆုံးရတာကဘာလဲဆိုရင်သောတာပတ္တိမက်
Now some pitwamaka or a hat to pussy, and I swear to lie, Tota, Betty, Menai, Shindo, Binya, go, Balukoli, and Nina, Dinya, Dami, Dindri. A hat to poo night, she do, Binya, Giant Bali, Inya, da, Windri. Tasso ye, Jenny, de, a ten metal, awful doma, she da, Giant Badone, Inya, Drizzo. Bibi, a look, Yala, Yala, see. ဒါဆိုရင်ဓမ္မမိတ်ဆွေများဒီရလေးကိုပဲကြည့်ပြီးပြောရင်အနေညာဒိညာသာမိဒိန္ဒရီဆိုတာဘယ်မှာရှင်တဲ့ပညာလဲအနေညာဒိညာသာမိဒိန္ဒရီကဘယ်မှာရှင်တော့ပညာလဲဆိုရင်ဘယ်စိတ်မှာရှင်တော့ပညာလဲအနေညာဒိညာသာမိဒိန္ဒရီဒီဘယ်စိတ်မှာရှင်တာလဲတောတာပတိမေနရှင်တော့ပညာဒါဆိုရင်အညာဒဝိန္ဒရီကဘယ်စိတ်မှာရှင်တာလဲ အရဟတ္တဖို့မှာရှင်တာဟုတ်လားဒါဆိုရင်အင်းငိန္ဒရေယဘယ်မှာရှင်တာလဲအထက်မဲ့၃နဲ့အောက်ဖို့၃မှာရှင်တာရလားပြီးပြီပေါ့ဒါဆိုရင်ဓမ္မမိတ်ဆွေတို့မှတ်စုမှာကြည့်ဒါရေးပြီးသားဖြစ်နေတဲ့အတွက်မှတ်စုမှာကြည့်လိုက်ရင်အင်္ဒရေ၃ပါအထူးတဲ့တွေ့လားအင်္ဒရေ၃ပါအထူးမှာကျမတို့ပထမဆုံးတွေ့မှာကအနေညာတိညာသာမိဒိန္ဒရီတွေ့လား အနေညာတိညာသာမိဒိန္ဒရီဒီဘယ်မှာရှိတာလဲလို့ပြောရင်တောတာပတ္တိမေကိုရာဇဲဖြစ်တော်တောတာပတ္တိမေကိုရာဇဲဆိုအဲ့ဒါကိုတောတာပတ္တိမေပုဂ္ဂိုလ်လို့ခေါ်တာမဟုတ်ဘူးလားတောတာပတ္တိမေပုဂ္ဂိုလ်ရဲ့အိန္ဒြေကိုပုဂ္ဂိုလ်ရဲ့ပညာကိုဘာလို့ခေါ်လဲအနေညာတိညာသာမိဒိန္ဒရီအောက်မှာတရေကိုလေးကျမရေးပြထားတွေ့လား လက်သေးခွင့်ထဲမှာဘာလို့ရေးထားလဲအနေညာတိညာသာမိဒိန္ဒရီဆိုတာမဲ့၄ပါးဖို့၄ပါးတဲ့ကတောတာပတ္တိမေ၌ရှင်သောပညာပါပဲတဲ့ရပြီနော်တခါဟိုဘက်စာမျက်နှာနံပါတ်၈ကိုကူးသွားပြီနံပါတ်၈မှာအင်းငိန္ဒရေတဲ့တွေ့လားအင်းငိန္ဒရေကိုကြော်လိုက်မယ်ဓမ္မမိတ်ဆွေများအင်းညာတာဝိန္ဒရေကိုကြော်ကြည့်အောင်အင်းညာတာဝိန္ဒရေတဲ့အင်းညာတာဝိန္ဒရေဆိုတာဒီတဲ့ဗါတယ်တိမှုကိစ္စ အပီးတို့ရောက်တော့ယဟန္တာလို့ခေါ်တာအရဟတဖို့ရမှာခေါ်တာမဟုတ်ဘူးလားဒါဆိုရင်ယဟန္တာပုဂ္ဂိုလ်ရဲ့အိန္ဒြေပြင်းငိန္ဒြေတဲ့ဘာကိုပြောလဲဆိုရင်အရဟတဖို့၌ရှင်သောပညာပါတဲ့ဟုတ်လားရှင်ဒါဒီနှစ်ခုကိုကြက်လိုက်ရင်ကျန်တာဒီဘယ်ထဲထဲမလဲအိန္ငိန္ဒြေတဲ့ထဲမှာပေါ့အဲ့တော့အိန္ငိန္ဒြေရပါလေအိန္ငိန္ဒြေဆိုတာတောတာပတ္တိဖို့ပါတော့မှာလीဟုတ်လားဒါဆိုရင်တောတာပတ္တိ
Madugo, a pamban, a sense, tell you, did doja, below ye tale, a teme bogo, don't ya, our poor bogo, don't ya do ye, ginning the river, Diego Jean, a teme donne, our poor don't no nation or binya basuin, the mamma shiro, a bidwabini. Now, Lela, Tazo ye, tomorrow, Diego, where gibiomeno, the mamma shimia di chagino, Diego, leave a gibiomes, a boamabio.A ninja dinya dami dangerous or a bema shin no pina valley. Tota buddy mena shin no pina. Jobio me, inya da windries or a bema shin no pina le. Rahat the poo machine pina. Inya in the riga bema shin e pina valley. A temeto apoto. Tamame suero. Witty by ma, Judias and witty by ma, poco, sunny house at them bullet, mamila.Buddhas in Bogoa, Lea, Aria, Bogoa, Shea, Hodela, Aria, Bogo, Shea, Ma, Mepogoa, Lea, Pobogoa, Lea, Shea, Mamila, Mepogo, Leaos, Mayase, a Kaikleo, a call like Dali. Together, Mezzo, the Jane Leo, Mepogo, Cobbim, Mepogo, Ninem, she may have been a Poguda Rally. Thought about the Mezzo, the Jane being, thought about the Pozon, the Jane Donjay, so he thought about the Pobogo, then he thought up and look orally.Thought I ran look or a mekago maco, poyama cora, hola. They chan not on me goni la roma. The gragami maya ze kaima, me bogo. The gragami po goye, the gragami po bogo, deni, the gragan bogo. Hasn't thought of ansura, thought of a di po bogo, cora, the gragansura, the gragami po bogo, cora, a nagansura, nagami po bogo, cora, jahandas, a rahata po bogo, cora, nalereno.That's why Mayase a Kaigo, Mebogu Lucore, Mamireno, that's why Aninya Dinya Dami Dindri Sura, Tota Badi Menation of Pina Sure Tre, Be Bogu Mashidali, Tota Badi Me Yak Kaigli Wekora,
တော့တပတိမက်ပုတ်ကိုနိုင်ရှင်တော်အိန္ဒြေလူပဲဒါကြောင့်အနေညာတိညာတာမိတိန္ဒြေကိုရေးတဲ့အခါမှာတော့တပတိမဲ့နိုင်ရှင်တော်ပညာလို့လည်းမရေးဘူးလားပုတ်ကိုနဲ့ပြောပါဆိုရင်ဘာရေးထားလဲတော့တပတိမက်ပုတ်ကိုဤပြင်းရင်တည်းရှင်းနေနော်တရားနဲ့ပြောပါဆိုရင်တော့တပတိမက်နိုင်ရှင်တော်ပညာပုတ်ကိုနဲ့ပြောရင် တော်တာပတိမေပုဂ္ဂိုလ်၌ရှင်တော်ပညာရှင်းနေနော်ကြော်လိုက်မယ်အညာတာဝိန္ဒရေတိဘယ်မှာရှင်တော့ဘယ်စိတ်မှာရှင်တော့ပညာလဲအရဟတ္တဖို့စိတ်မှာရှင်တာဘယ်ပုဂ္ဂိုလ်မှာရှိတဲ့ပညာလဲယဟန္တာပုဂ္ဂိုလ်လို့ပြောထားတာအရဟတ္တဖို့ဆိုရင်ယဟန္တာလို့သုံးတယ်နားလဲတယ်နော်မိကွန်းနေကြရင်ဒါစဉ်းစားရမယ်သတိထား အင်းငင်းတရေဒီဘဲအခိုက်မှာရှင်တဲ့ပညာလေအထက်မဲ့သုံးအောက်ဖို့သုံးမှာရှင်တော့ပညာဟုတ်ရဲ့လားဘဲပုဂ္ဂိုလ်မှာရှိတယ်လဲဆိုမဲ့အခိုက်ကိုဘာလို့ခေါ်လဲမဲ့ပုဂ္ဂိုလ်ဆိုတော့အထက်မဲ့ပုဂ္ဂိုလ်သုံးယောက်အောက်ဖို့ပုဂ္ဂိုလ်သုံးယောက်ဤပညာတရေရှင်းလားဒါကြောင့်တရားနဲ့မေးမလားပုဂ္ဂိုလ်နဲ့မေးမလားမကြောင်သွားနဲ့နှစ်ခုစလုံးသဘောတူရမယ်ရှင်းလားကဲဓမ္မမိတ်ဆွေများန
不如人不够了，人也不够了。大家问的，不如人不够了，人也不够了，人也把不如人来，没够那面 level 住那面了。大家问的多大盆？大家问的多大盆？人也没多不了不如人呢。哦，对吧？没水面，够那面住那的面铁路了。大家问乌马嘎的多大盆？他妈没水面。好，大家问那许多。别人的人都有一处表面说多大本撇的啊啦撇比多比啦撇比多的这样没嘛多大本的没事嘛啦多大本的破事嘛啦破事没说这样没那许多别人的人都有一处水被压的啊你家的人大米的人是嘛啦一年的人是嘛啦一年大文的人是嘛啦一年的人不把路来多大本的破嘛事的别人不先来喏，先安南大地，你说阿皮呀，不然那边没生根的话，白而已啊，为什的嘞？多大呗？你说阿皮呀，不然那边没生的话，多多大呗？没说，先安南大那许多，别人的有表吧？所以，都的多大把的破嘛，为什的嘞？做别人的不？银行的撇多阿皮，所以喏，银行的，他说的东姑嘛，你说阿皮呀，先来许多。因的人，别人的人有表吧？所以，就有别人的人没事物。你说别人现在许多别人的人有表吧？所以，一年大问的人，他不报了。怎么弄那许多？啊，电脑那许多别人的人有表吧？所以，别人的人有会表啊嘛？打比如，一年的，一年的，爸爸老老没有，不如现在要那许多，好了，因的人有表吧？所以，别人的人会表了呀没？多大把的没压在手里呢？啊，你娘的娘大没顶的哩！多大把皮皮多硬，硬硬的哩！这个拉杆手印，这个拉杆手，这个拉杆米没标标，这个拉杆米破标标，硬硬的哩，这边多没？好的啦，啊，拉杆手印哦，啊，拉杆米没，拉杆米破手印哦，硬硬的哩呗，啊，然后的没压开手印，硬硬的哩，然后的破嘞鼓多哦。人家打我印的，哎吧嘛，美国人面一片来嘛，亚边喏，给弟弟亚啦，给亚人怎么美国的不美美，怎么没水面？他不报多边喏，他讲古啦，爷爸妈没去，古是阿拉们老古老没有表演，过个爷这边喏，给怎么没水面？怎么呢？李建安李的苦老没，他说这卡嘞呗，所有等呢，这边等比如怎么美国嘛的卡嘞表没，阿拉们年不会拿，怎么没水面？怎么我姑娘啊没？他讲啥来接他没？谁嘛啥接嘛没接啊？对了，伢来这老电台，你那满路了伢嘛哩？给，怎么我姑娘啊嘛个？把姑娘来收银 ，Andre 那算了吧，喏，怎么没说没 ？Andre 那算了吧，怎么移民喏 ？Andre 来么姑喏？怎么没说没 ？Andre。
22 ပါ جماعه ကိုရေးတာကိုလိုက်ကြည့်နေစိတ်ကလူကောအိမ်ကြမ်းမှာပြန်ရေးလိုက်ကူးခွင့်မပေးဘူးအိန္ဒြေ 22 ပါမှာအတူကောက်ပြောအောင်ဘာတွေလဲပတ္တာဒိန္ဒြေဘာလဲပတ္တာဒိန္ဒြေ 5 ပါအတူရေးမှာနော်စာချက်နေပြီးရင်ဘာရေးမယ်ဘာဝိန္ဒြေ ကနပါ နပါဟုတ်ပြီเนาะတရေကိုတွေကကိုမြင်လောက်ပြီเนาะပြီးရင်ပါလာမလဲဇီဝီတိန်ဒရီတပါပြီးရင်ပါလာပြီလဲမနေတာ9နှစ်တင့်เนาะမှတ်ထားတယ်เนาะ9နှစ်တင့်ပြီးရင်တိ9 ဝေဒနေန္ဒြေ9ပါဟုတ်လားဟုတ်ပြီเนาะပြီးရင်နောက်ထပ်9ပါဘူအိန္ဒြေ9ပါပြီးရင်အထူး3ပါဟုတ်တယ်လားပေါင်းလိုက်အိန္ဒြေ22ပါဒီထိရပြီเนาะဒါဆိုရင်ဓမ္မမိတ်ဆွေတို့မေးမယ်အမျိုးသမီးတယောက်မိဂွန်းကပုထုဇဉ် ပုထုဇဉ်အမျိုးသမီးတယောက်၌ရနိုင်သောအိန္ဒြေတို့ကိုပြောပြပါလို့မေးပြီဆိုရင်ပုထုဇဉ်အမျိုးသမီးเนาะဓမ္မမိတ်ဆွေများဓမ္မနဲ့အတူတူစဉ်းစားပုထုဇဉ်အမျိုးသမီးမှာပတ္တာဒိန္ဒြေ 5 ပါးထဲမှာသကုတ္တရခန္ဓာစီဝါကာယဘာမှမချို့ဘူးဆိုရင်ရလားဘယ်နှပါးလဲ 5 ပါးညပြီเนาะ 5 ပါးဘယ်နှပါးလဲ 5 ပါးဟုတ်ပြီဘာဝိန္ဒြေ 2 ပါး ဘာရမလဲအဋ္ဌိန္ဒြေပဲရမှာပေါ့သွားပြီးဘာဣန္ဒြေနှစ်ပါးလုံးသွားပြီးအပူလိုက်ကြီးဖြစ်လို့မရဘူးဆိုရင်ဒီမှာပါလာမလဲအဋ္ဌိန္ဒြေတကယ်စာမွေးကြရင်တော့ဖြေရမှာပေါ့စက်ခုံဣန္ဒြေသောဣန္ဒြေဂာဣန္ဒြေဇိဝိန္ဒြေကာယဣန္ဒြေဒီနေရာကြရင်ပါလာမလဲအဋ္ဌိန္ဒြေအဲ့ဒီပုထုဇဉ်အမျိုးသမီးဒီဇီဝိတ္တဣန္ဒြေရောရမှာလားရမယ်တပါးစိတ်ကောရှိလားမနေဣန္ဒြေရောရလားရတယ်ပြီး
ya dari temari binyao, ya me. Bi, endri atu o, ya la atu, atu. Di mana boleh ngapa le mata tawari ya dari temari binyao bawa bili, atu tunggu le ya bayam le. Ani nyadi nya, Pinjeng dari atu mah mau dali, tada wari ya dari temari binya di tema bawa bili, so di mana di mana sorry di mana cuma jora ngamau budi, wedening dari ga ngapa, boing dari ngapa lomo miau lah, ya de, kobi atu ya lah, aninya aninya dami deng dari ya nai lah, putu zilo di mana jora tare atu tora badi mele miau so ini, atu o ya lah, miau ini, putu zilo miau demi dia nai ya nai ne, eng dari ru biau baso, ada poye, gubena bayam le so ngah, di so she, she ke dia tersey so belau le, sesheba. Amyoda de yosule, sesheba. Yavino, Maymaru Indri, Shwebelu miau suya, Amyoda me de yau nai, Yanaino Indri ubiwa, Buduze, Amyoda me de yonesu, Dave yamali. Buduze, Yahanda ba nai suyo, Penabale, Buduze, Yahanda ba lubiome, Buduze, Yahanda ba suye, Pea, sesheba, dame, eight indri niyama ba, biawamale, Buri dindri, biawama bo, the bobo de la. Ya ye la, ya bi no, adi lo mami bi ne, atin sa pi duro nai, ya nai do indri u ye dwe ba so yo, atin sa pi du so ra, amyo da mi so ye, eight indri te se she ba, amyo da pi ke, puri indri te se she ba, na le la, na le re no, de ke lo, na pong de yao nai, na pong de yao so re, na pong so ra, puru sen la, ri ya la, Ariya sura, elum yo bawa Ariya bawa o kudua bo sura, nampong lo baru sura. Ahi kudala ubi ubi khatan di ranane tuan. Itu rasa me puma me ana belum lusi mana. Nampong di Ariya mesti buru semali. Nampong di yang naik, siapa yang do endri lo biayi? Padahal endri ya lah. Bawa endri, me ya lo. Nampong lo biayi tuan, tu di bawa mesti lo ulai soi. Bawa yo mesti lo le tu, dah mesti tu di benar balik. Nampung dia yang mau, siwi dendri sih lah.
na bong de yao ma o sai shi la na bong de yao ma o vedana nga myo shi de na bong ma o tatta shi da be wariya tadi tamari pinya yo yo ro shi ma bo a la so yin a thu ro ma ya yin tu ja yin ba wa yau chou twa de twa twa blao phit twa 18 mye si kan twa bi so ba tat shu me mye si kan twa bi so yin di the ma sat khon tadi shyo twa ma bo hou la hou la mye si kan ni de so yin စက်ခုံတရေမရဘူးတောတိန်တရေဂါနိန်တရေစိန်ဝင်းတရေကာယင်တရေပဲရမှာပေါ့သဘောပေါက်တယ်နော်အဲ့ဒီလိုမျိုးစဉ်းစားသွားလို့တွေ့တက်ရလိမ့်မယ်ရပြီနော်အဲ့ဒါလေးတွေကတိထားမယ်ကဲဒီလိုမမေးပဲနဲ့ကျွန်မမေးမိနော်တတိထားနော်တောတာပံတကြမင်း၌တမမေးရှိရူကုနာလိုမျိုးရှိမှာဆိုလို့မေကွန်းထုတ်တဲ့ပုစ္ဆကဆရာတော်ကလည်းသဘောပေါက်တယ်တောတာပံတကြမင်း၌ ရနိုင်တော့အိန္ဒြေကိုပြောပါဆိုတရားမင်း၌ရနိုင်တဲ့အိန္ဒြေဆိုတရားမင်းကဘဲဘုံလေဘဲဘုံလေတရားမင်းဒီတောင်းရင်သာဆိုတော့နတ်ဘုံပေါ့ဟုတ်တယ်နော်နတ်ပြည်ဖြစ်တဲ့အတွက်ပတာရယုံ၅ပါးလုံးရှိလားစကုတောတာကနစီဝါကာယရှိလားရှိရင်တရားမင်းကပတာရယုံ၅ပါးလုံးရမလားရမယ်ဟုတ်ပြီတွေ့ပြီဘာဝယုံနှစ်ပါးတည်းကတရားမင်းဖြစ်တဲ့အတွက် ပါထက်မလဲပူရီယောက်ျားနော်တေချာလုံးနော်အိတ်ထိန်တရီသွားမထဲနဲ့နော်ကျမတို့သင်တန်းမှာတနှစ်ကအဲ့ဒါပေါ့စာသင်နေနေတရားမင်းမှာရတာဆိုအိတ်ထိန်တရီဆိုဟဲ့ဒုက္ခပဲတရားမင်းဟာဟဲ့လားမိမမှာမဟုတ်တာနော်အဲ့ဒါသိရမယ်ဒါဆိုပူရီတိန်တရီတပါးထက်ပြီးတရားမင်းကအသက်ကောရှိရလားဇီဝိတိန်တရီတပါးစိတ်ကောရှိလားမနှိန်တရီတပါးဝေဒနာ၅ပါးလုံးကောရှိတယ်ငါကု ဖို့၅ပါးဖို့၅ပါးလုံးလေရှိတဲ့အပြင်တရားမင်းသည်တောတာပတိဖိုလာမက်လာဖိုဖြစ်တဲ့အတွက်အနေညာမရပဲနဲ့ပါထက်မယ်အင်ငိန်တရေတပါးထက်တောတာပတိမက်ကတခါဖြစ်ပြီးပြန်မဖြစ်ဘူးလေဒါဆိုရင်တပါးထက်လာရင်ရနိုင်တဲ့အင်တရေသည်19ပါး19ပါးဖြစ်သွားပြီဟုတ်ပြီနော်ရလား ကဲဓမ္မမိတ်ဆွေများနည်းနည်းလေးညံစမ်းကြည့်အောင်မြတ်စွာဘုရားရှင်၌ရှိသောအိန္ဒြေတဲ့အလဲအစင်ကတော်တော်မြင့်သွားပြီအလဲနော်ဘုရားရှင်၌ရှိသောအိန္ဒြေကိုတွေ့ပါဆိုရင်မြတ်စွာဘုရားရှင်မှာပတာရယုံ၅ပါးလို့ရှိတယ်ဘာဝယုတ်သေးကပုရိသိန္ဒြေတပါးပဲမပြောနဲ့လေတေချာနာမည်ဖော်ရတယ်နော်ပုရိသိန္ဒြေဟုတ်ပြီဇီဝိသိန္ဒြေရောရှိတယ်မနိန္ဒြေရောဝေဒနိန္ဒြေ၅ပါး ဒါရှိပါတယ်စဉ်းစားတော့မယ်ဝေဒနိန္ဒြေ၅ပါးမှာဒုက္ခိန္ဒြေဒုက္ခိန္ဒြေသောမနတ်သိန္ဒြေသောမနတ်သိန္ဒြေဥပိခိန္ဒြေလေညဇောဖရာမှာခန္ဓာကိုယ်ချမ်းသာခန္ဓာကိုယ်စင်းရဲရှိလားခန္ဓာကိုယ်ရှိတော့ရှိတာပေါ့ညဇောဖရာရှင်မှာစိတ်ချမ်းသာတဲ့သောမနတ်တာအဲ့ဒီစိတ်ချမ်းသာတဲ့သောမနတ်တာဒီလောဘမှုမှာရှင်တဲ့သောမနတ်တာဟော ရှိမလားဖေလောဘမှုဖေကအကုသိုလ်မှမရှိတော့တာဘာရှိပါလဲမလုံးနဲ့နေလောဘမှုသောမနတ္တရှိမလားမရှိဘူးနော်မဟာကုသိုလ်သောမနတ္တဘာရှိပါလဲဖေကကုသိုလ်လည်းမရှိဘူးမေကွန်းနေရအဲ့လိုသွားမှာမဟေကုတ်ကုသိုလ်သောမနတ္တရှိဘူးဒါဆိုရင်မဟာကရိယာသောမနတ္တအဲ့တော့မြတ်စွာဘုရားရှင်၌သောမနတ္တသည် မဟာကရိယာစိမ့်နဲ့ရှင်တာရှိနိုင်တယ်ဟုတ်တယ်လားမဟေကုတ်ကရိယာနဲ့ရှင်တာရှိနိုင်တယ်ဟုတ်လားဟုတ်တယ်နော်လောကုတ္တရာထဲမှာဆိုရင်လေအရဟတ္တဖို့နဲ့ရှင်နဲ့သောမနတ္တအောင်မရှိနိုင်ဘူးလားဒါဆိုမြတ်စွာဘုရားမှာရှိတဲ့သောမနတ္တဒီကျမတို့လိုဆွဲဆုံးသောမနတ္တမဟုတ်ဘူးနော်သဘောပေါက်ရမယ်နော်ပြီးရင်မြတ်စွာဘုရားမှာဓောမနတ္တရှိလားဓောမနတ္တဓောမနတ္တတိန္ဒြေရှိလားဓောမနတ္တဆိုတာဘယ
ဥပိ္ခာရှိလားဥပိ္ခာမှာပြောရင်အကုသိုလ်ဥပိ္ခာမရှိနိုင်ဘူးကုသိုလ်ဥပိ္ခာမရှိနိုင်ဘူးဖျားရှင်နဲ့ရှိသောဥပိ္ခာသည်ကရိယာမရှိတာဟုတ်တယ်လားအရဟတဖို့မှာရှိတာရယ်ဆိုတဲ့အတွက်ကြောင့်မြတ်စွာဘုရားဝေဝေဒနိန္ဒရေ၅ပါးတည်းကဘယ်နှပါးရမလဲဆိုရင်ဒုက္ခိန္ဒရေရမယ်ခန္ဓာကိုယ်ကြီးရှင်ဘုရားလည်းနာတာကျင်တာရှိမှာပဲလေဟုတ်လားဒါဆိုချမ်းသာတာလည်းရှိမှာဆိုဒုက္ခိန္ဒရေဒုက္ခိန္ဒရေသောမနတ်ကကရိယာနဲ့ရှင်နဲ့သောမနတ်သိန္ဒရေပြီးဥပိ္ပခိန္ဒရေဆိုရင်ဝေဒနိန္ဒရေ၅ပါးတည်းကဘယ်နှပါး၄ပါး
သဘောပေါက်မြတ်စွာဘုရားတန်တမာရောတတ်တာရှိလားဝီရိယတတိတမာရိရိုးရိုးပညာရောရှိတာပဲမာကရိယာမှာရှင်တဲ့ပညာဆိုပြင်းငိမ့်တွေရိုးရိုးတဲ့ပါသွားတာပေါ့ပြီးရင်အနေညာတိညာသာမိတိန်တွေရှိလားသောတာပတိမနဲ့မဆိုင်ပြီးအထက်မဲ့သုံးအောက်ဖို့သုံးနဲ့လည်းမဆိုင်ဖရားမှာရှိတာပါလားမလဲအညာတာဝိန္ဒရီဒါဥပမာနော်ဒီလောက်ထိဆောင်ပွဲမှာလာမှာမဟုတ်ဘူးနော်အင်းညာတာဝိန္ဒရီတပါးထည့်လိုက်မယ်ဆိုရင်ဖရားရှင်၌ရပ်အပ်သောဣန္ဒရီကိုပြောပါဆိုရင်ငါတတတဆိုတော့ရှေ့ရှေ့ကလေးရဲ့ပေါင်းလိုက်တော့စနစ်စနစ်ကငါးရဲ့ပေါင်းတော့စခွန်တကယ်ပေါင်းလိုက်တော့19ဟုတ်ပါဦး18 sorry 18ဒါဆိုမြတ်စွာဘုရားတန်နိုင်တဲ့ရတော့ဣန္ဒြေဆို18ပါအခုဒါစာမေးဝဲမှာအဲ့လောက်ထိမမေးပါဘူးဓမ္မမေးဆွေဘုရားတော့တရားမင်းလည်းအဲ့လောက်ထိမမေးပါဘူးเนาะဒါမျိုးပြင်မဲ့ဖြေတတ်နေရမယ်အခုဓမ္မမေးဆွေတို့ level မှာဆိုရင်ပုထုရှင်အမျိုးသမီးတယောက်နဲ့ရနိုင်တဲ့ဣန္ဒြေအမျိုးသားနဲ့ရနိုင်ဒါလေးလောက်ပဲမေးမှာလေအဲ့လောက်တော့ဖြေနိုင်ပြီမှတ်လားအဲမျက်စိကန်းနေတယ်ဆိုရင်ဘာလျှော့မယ်ပြန်ပြောမယ်ဣန္ဒြေ22ပါးဝယ်ပုထုဇဉ်ဆိုရင်ဘာလျှော့မယ် maybe ဣန္ဒြေ22ပါးဝယ်ပုထုဇဉ်ဆိုရင်ဣန္ဒြေ22ပါးရဲ့ဘာကိုလျှော့မယ်အထူးသုံးပါးလျှော့မယ်ဒါမှတ်ထားရမယ်ဟုတ်ပြီနော်မိမယောက်ျားဆိုရင်ဘာလျှော့မယ်ဘာဝိန္ဒြေတဲကတပါးလျှော့မယ်မျက်စိကန်းတယ်ဆိုရင်ဘာလျှော့မယ်ပတ်စကုပတာရလျှော့မယ်စကုပတာရလျှော့မယ်ဟုတ်လားစခုံတရီလျှော့မယ်နားပါထက်ကန်းအောင်မယ်ဆိုရင်မျက်စိလည်းမမြင်ဘူးနားလည်းမကြားဘူးဆိုရင်သောတိန်တရီထက်လျှော့မယ်ဒါတွေပဲလျှော့အောင်ဟုတ်တယ်နော်ကျန်တာတွေကလျှော့လို့မရဘူးဓမ္မမိတ်ဆွေပြသဘောပေါက်သလားအေးအကုသို့အနာခံဖြစ်သွားပြီဆိုရင်ဒေါသလည်းပင်ဒေါမနတိန်တရီတွေဘာတွေလည်းမရတော့ဘူးပေါ့အဲ့ဒါလေးတွေကတိဖို့ဆိုရင်အဲ့ဒါဒီအဲ့ဒီလိုနားလည်သွားရင်ဣန္ဒြေနဲ့ပတ်သက်၍စာတက်သွားပြီဓမ္မမိတ်ဆွေများရှင်းလားအဲ့အဲ့ဒီလိုတက်ဖို့အရေးကြီးတယ်စာမေးပွဲကနားလည်သွားရင်မေးကျင်တာမေးလေအဲ့မေးခွန်းနေဖြေနေရတာအစပျော်လာလိမ့်မယ်စာမမကြည့်ဘူးနားလည်းမလဲဘူးကြက်ထားအလွတ်ကြက်ထားတဲ့သူကမေးခွန်းနေလိုက်စိတ်တွေရှုပ်သွားလိမ့်မယ်ကုဓမမေးဆွေတို့စိတ်ရှုပ်လားမရှုပ်ဘူးဆိုရင်အဲ့ဒါနားလည်ပြီစိတ်ရှုပ်နေသေးရင်နားမလည်သေးလို့ရပြီနော်ကဲဒါဆိုရင်ဣန္ဒြေကိစ္စဒီနိဋ္ဌိတံမီမေတ္တကသင်္ကအစာတွေမေးတယ်နော်အဲ့ဒါလေးသိရမယ်။ကဲဘိုးဘိုးဆိုတဲ့စကားလုံးကတဲ့ဘယ်ကနေလာလဲဆိုရင်တဲ့ဗလဆိုတဲ့ပါဠိကလာပါတယ်တဲ့ဗလဆိုတာအင်အားပဲเนาะအင်အားဗလဆိုတာနန်တို့ရဲ့အင်အားပဲဟုတ်ပြီเนาะနန်တရားတွေရဲ့အင်အားဒီဗလဒါကြောင့်ဘဗလအင်အားပြဆိုကျမတို့ငငယ်တော့သင်ရတယ်เนาะဗလဆိုတာအင်အားစွမ်းအားပဲဘလို့စွမ်းအားလဲဆိုရင်တဲ့နန်းနေမှာဒီစွမ်းအားဗလတွေရှိလာပြီဆိုရင်တဲ့ရုပ်တွေရဲ့စွမ်းအားကြတော့ခုနပြောတဲ့အာဟာရတွေဘာတွေပြေးသွားရုပ်အားရှိတယ်လေမနိုင်နဲ့ဘလောက်မနိုင်နဲ့ဘာတန်နိုင်နဲ့ဘလောက်ထိပြေးနိုင်နဲ့ဒါရုပ်ရဲ့စွမ်းအားနန်းရဲ့ခွန်အားကြတော့ဒီဘိုးတွေပဲနော်နန်းတွေရဲ့ခွန်အားထဲမှာကုသိုလ်ဘိုးတွေရှိတယ်လို့အကုသိုလ်ဘိုးလည်းရှိတယ်နော်အဲ့ဒါကိုခုခွဲရတော့မယ်ဒါဆိုရင်ဗလခွန်အားဆိုတာတဲ့ဘာလဲဆိုရင်မိမိဆိုင်ရာကိစ္စများကြောင့်များ၌စန့်ကျင်ဘက်တရားတို့ကြောင့်မလုံမရှာမြဲခိုင်နေတဲ့နန်းနေမှာခွန်အားတွေဆိုရင်စန့်ကျင်ပဲရှိလာရင်တော့မတုံလို့ဘူးမတုံလို့သွားအဲ့ဒီလိုမတုံမလုံမြဲခိုင်ရင်နဲ့အဲ့ဒါဒီပိုပဲဒါကြောင့်စန့်ကျင်ပဲတရားတို့ကြောင့်လှုပ်ရှားမလုံမရှာမြဲခိုင်တဲ့တရားဒီကုသိုလ်ဆိုရင်လည်းဒီတတ္တိရှိပါတယ်တဲ့နော်ကုသိုလ်မဆိုရင်လည်းဒီတတ္တိရှိတယ်အကုသိုလ်ဆိုလည်းဒီတတ္တိရှိတယ်အကုသိုလ်ဘိုးဆိုရင်အကုသိုလ်ဆိုင်ရာကိစ္စတွေမှာအကုသိုလ်ရဲ့စန့်ကျင်ဘက်တရားတွေလာရင် तू ကမလှုပ်ရှားခိုင်းနေ तू ကသူဒီတိုင်းပဲဆိုးဆိုးသွမ်းသွမ်းရှိနေမှာပဲဒါကြောင့်လောကမှာဥပမာပေးတဲ့အခါမကောင်းတဲ့လူဆိုးဘက်မှာဘိုးလည်းရှိတယ်လေကောင်းတဲ့ဘက်မှာဘိုးမရှိဘူးလားမကောင်းတဲ့ဘက်မှာရှိတဲ့ဘိုးတွေဆိုလို့ရှိရင်တောင်းညံဘာညာပေါ့နော်ဒီတပုံတို့ဘာလို့စသည်ဖြင့်လူဆိုးဘိုးကြီးတွေကြလို့ရှိရင်သူတို့ရဲ့ဆိုင်ရာကိစ္စတွေမှာမြဲခိုင်နေတာပဲလူဆိုးဘိုးအင်ကူလီမာလာဟာဆိုပြီးအောင်ငင်းရှစ်ပါးတချင်းထဲမှာပါတယ်လीအဲ့တော့လူဆိုးဘိုးအင်ကူလီမာလာဆိုအင်ကူလီမာလာကကြတော့ဘယ်ဘက်မှာ तू อ่ะ तू သူ့ရဲ့အာယုံကရှိနေဆိုလက်ညိုးတွေကိုဖြတ်ဖို့ပဲလीသူ့ဆရာကသူ့ဟလာပညာသင်ဖို့ပ
Pinya din zai ini ne puso bo soin tu lenyo tetang ne puso ame sura itu aja tu saya puso dunia debari ujaro debiang wiri ne puso kaini. Eri ahing takare tu ye nama ye ahing takare menyesal tak dure tu mungkin pagi ni nama betar. Imdan le lima yang cebi imdan satu lah. Sado biru saya sih yau dua leh cima. Pinya imedan do biru lima yang jessi leh dua cak. Saya imedan cida. Saya imedan cida ka tu ye tengah jin ya menalu pijar leh ka. Saya hau dua biru di ahinda kali dua cak dua dona. Cak dua dona ahinda kali saya ye seniu, ala ala meda dewan biru saya seniu dua. Hobiannya sesi barai solo. Saya lude dua le. Oh, mimi ya seni ne betul lah le kacaroh dua. Macai puli, macai de kacaroh. Tu depe ya sale dole, lain lain maro. Abi kalle xamia le kacaroh. Tu mian ne mature. Kacing wibo, binya sone kacai. Tu buso jare kacai. Ngau buso ye. Cepi, tu tercane nune mature ture dua jam ngau le. Lenyo tetang. เนี่ยปุ๊บสอบไปบ้าเออเลี้ยงยูจะทำตัวแต่เสียเอาสักคำยี่เว้ยไม่จ้าส์แต่แกนั้นเดียวเองเสียลูกเด็กดูว่าโอ้เดี๋ยวจะเอาตรงไหนทารีเลี้ยงยูจะทำส์ลูเรียยาวง่ายส่วนเลี้ยงเนี่ยเลี้ยงยูอันเนี่ยช่างสีมาดิแต่ยังมันเนี่ยช่างสีไม่ส่วนแต่ทำยี่ปุ๊บส์ลูยาวง่ายลูยาวง่ายเอาเลยจะมาลูเจเนตเดียวจะมาไม่ใช่ลูยี่จะมาเลี้ยงยูเลี้ยงลูบ้าส์ไม่ดูว่าลูมาเลย ก็เลี้ยงยูหลับเช้ามาเจ้าเด็กข้าใจทับยี่มาไปสูอันนี้ลูซี่อ่ะเลี้ยงยูเนี่ยช่างยาบุอันนี้ลูเดียวแต่รอมาบุถ้าส่วนเลี้ยงยูบางแต่ช่างยาบุอันนี้ส่วนน่ะลูอายุง่ายแต่มายามันนี่อันนี้ลูอายุง่ายแต่บิสูเรก้าตัวดีโตบุญลูโตอีพีตัวบีบุอันนี้เลี้ยงยูเรียบแต่มาไปอันนี้ตัวนั่นคือตัวเรียบแค่ตัวเรียบคือตัวเรียบใช่ยังตัวพันพันบีเรก้าใจเลี้ยงยูเรียบแต่ช่วยจ้าเราเลย ล้วดว่าเลยค่ะจ้าเลี้ยงยูเป็นเล็บเชียบีเป็นอยู่ตัวเลี้ยงยูเป็นเปียตัวละเดี๋ยวช่วยจ้าเราเลยอัตตะขันอะไรอะไรส์แล้วก็ยังอะไรที่กันนะเจ้าหน้าเรือดูก็ยังอะไรส่งเนี่ยดูน้องส่งอัตตะขันเนี่ยตัดตัวอะไรดูดีสิแล้วเลี้ยงยูเรียวตัวปงปงท่าละเชียบีปงท่าเชียบีปงท่าไม่ยินอะไรเดียวอะไรเช่นมาตัวตัวจังเย่เย่เนี่ยเลี้ยงยูเป็นเด็กปงท่าเลยค่ะมาเราจีเรียสเวเราโซเนียสเวซาดิเป็นสเวตัวเลี้ยงยูอ่ะไม่เปลี่ยนไหน ไม่เปลี่ยนไหนเนี่ยก็อะไรเลี้ยงยูเรียวตัวน้องส่งมาพิเศษอยู่ส่วนจูเนตีตีบีเรก้าตุเลบีมาสเวทาร์เรตัวเป็นกงกูปาลีลูมาลาลูตรงนี้เลี้ยงยูปาลีลูอิงกุลีลูคอร์เลยแล้วเลี้ยงยูกูปาลีลูอิงกุลีเลี้ยงยูเรียกูเป็นกงลูสเวทาร์เรตัวอิงกุลีมาลาลูนั่นไม่เปลี่ยนหน่อยแล้วเลี้ยงยูเรียวตัวตีบีโรตุเลบีมาสเวทาร์เรมาเปลี่ยนดอกลี เอาตัวพี่เอาตัวอยู่อะไรสรุปเอารู้อิงกุลีมาลาสูรุษีตัวลูโซโบลูเบียวซาเรจ้าอันนี้ตัวเราพี่ตัวเดียร์ลูเรียมาตัวลูมาเบียวตัวยี่เวจ้ากับบาเวเลยที่เลี้ยงยูพี่บุเวสุจ้ามิมิสัยยาเลี้ยงยูพี่บุกิสามาเวเนี่ยใครเนี่ยประตูเรือลาตาดาตัวยาวไม่พี่มาเวแต่เจ้าสังเกตเบตยาลีเนี่ยลามิสุยมาลูเซียวไม่ใครเนี่ยสรุปอันนี้มา ก็จะลาเมนจี้อันนี้ไปรอที่นี่เราไม่พิจารณาดีตอนแรกมาอันนี้ดับวงอ่ะอันนี้ลูโซย์อ่ะสุดวันนี้เลยสรุปตัวพามาไปอย่างตัวเอ็งอาร์เลยเสียงยาวงาซีอามันจีเลยเปลี่ยนเลยไม่ได้เนี่ยเนี่ยตัวตรงใจยงเนี่ยพันลูกไม่ยาวหรอกสุดเด่นเนี่ยทวีโรมาพันยาวไหมสุดเลยค่ะมาอันนี้ดับเด้งกูอันไม่รู้เดี๋ยวจะเจอแล้วตัวดาวสุดเด่นเนี่ยลาพันเนาะตีโรมาไปสุดลูกอังเกี่ยวแต่ชาลันที่นี่อันนี้แล้วมาลานี่ ลาเบียวบุลาอิงกุลีมาลากันเลยเลี้ยงยูอ่ะแต่ชาวเมลูรอยแต่ทำเบียบุเยี่ยมากูอยากกูจะเนี่ยกูจะเอาสิ่งนี้แต่ชาวยังไม่เนี่ยอ่ะเราดีเดียวลายประตูมาสู่ดูพี่ดอมอ่ะเราอเมลูเดียวดูว่าเลยตาเลี้ยวพันมีตัวมาสู่เรื่อยๆมีกันไม่ได้เนี่ยลาเบียวเนี่ยสอบพี่ไอ้มหากรุณาคนเยี่ยมมาเลยอิงกุลีมาลาสัตว์แต่มันบอกกูไม่ได้จี จะเอาทุ่มเมื่อส่วนที่บอกว่ามันตัวสามเมื่อผู้ยันไหนอะไรอย่างนั้นอีพี่ไหนเนี่ยแกปานี่ยันนั้นพี่ไหนเนี่ยแกอีปานี่ไปเมื่อเมื่อเราเดือดว่าดีเช่นไรเมื่อเราเดือดว่าเมื่อเราบาดเราตุ้ดีเรามาหมดแต่ชาวญี่ปุ่นเมื่อเราเลยตัวแต่ยันแต่ดอกมาเวสเมื่อแต่เด็กแกนี่ตาใครตัวไอ้มาดูการจัดการสุรากรุกันยี่เลย
ကရုကံဤဖြင့်တေကဝီစီငရဲမှာကြာမှာဆိုရင်ဒီဘဝမှာတရားမရတော့ဒီကံကြီးကတားတော့မှာဒါဆိုရင်ဒီမက်ဖို့နိဗ္ဗာန်ယဟန္တာဖြစ်နေတဲ့ကောင်းမှုကံကြီးရှိနေပရင်မယ်အမေတို့သာသူအကုတို့နဲ့အမေတို့တတ်မိသွားမယ်ဆိုရင်ဒီကံကသူ့ကိုတားတော့မယ်ဆိုတဏှာတဲ့ကရုဏာကြောင့်မြတ်စွာဘုရားလည်းအဲ့ဒီတောအုပ်ရှိအောင်လာ လာတဲ့အချိန်မှာပထမအမေတို့တော့အမေနောက်လိုက်တဲ့အချိန်မှာမြတ်စွာဘုရားကအမေနဲ့သူ့ရဲ့ကြားမှာရအောင်သွားလိုက်တဲ့အချိန်မှာအမေတို့တောင်းတရင်သူမလုပ်ချင်ဘူးလေအဲ့တော့ဘာလုပ်လဲဆိုဖိအားနောက်ကိုသူလိုက်တော့မြတ်စွာဘုရားတကိုးနဲ့ပေါ့သွားနေတဲ့အချိန်သူတလောက်အပြင်းမြန်ပေမဲ့သူမမိတော့ဘူးမမိတော့ရဲ့အခါမှာမောအောင်သူလိုက်ရတယ်မြတ်စွာဘုရားတကယ်တော့တကိုးနဲ့ကြွတယ်ကြွနေတော့ယဟန်ကြီးရက်လို့ရ
ตีงาดาลิปี้ตะปี้เลยปี้နေတာจาบีเตงาดาลิปี้ตะปี้เลยปี้နေတာဆိုအဲ့စကားကြတော့ရဟန်းကသူကယက်နေတယ်လဲကြာတယ်ပြောတယ်သူတကယ်တော့သွားနေတာလीဟဲ့လားတင်ငါဒါလင်းပြေးနေတယ်လို့ပြောတာဆိုတော့ဒီစကားအတိတ်ပဲရှိမယ်ဆိုပြီးတော့စင်သူကဒီပေါ်မှာစင်ကျင်လိုက်တဲ့အချိန်ကြတော့မှာမျက်စွာဖျားတရားတော်ငါဖျားတန်တရားမှာရဟန်းဆိုတာမူသားမပြောရဘူးတဲ့သူက ငါဖေးရမူသားမပြောဘူးလေငါတန်တရာခရီးမှာနောက်ထပ်သွားစရာမရှိတော့ရက်တက်နေပြီတဲ့တင်ကဒါလင်းတန်တရာမှာအခုပြေးလွှားနေတာအခုလုတ်တဲ့အကုတ္တကံကြောင့်လည်းပြေးရအောင်မှာဟုတ်လားငရဲတို့ကတော့ပြေးရအောင်မှာဆိုတော့ဒါကိုဆုလို့ရဆိုအဲ့မှာတန်ဝေကရပြီးတော့တူတူပြောရင်အဲ့ဒီမှာသူရဟန်းအဖြစ်တောင်းခံတယ်အဲ့ဒီအချိန်မှာကောသလမင်းကြီးကလည်းလာတဲ့အချိန်မှာမြတ်စွာဘုရားအင်္ဂုလိမာလာကိုတကိုးနဲ့ကြွယ်
ဒီကနေ့ကျွန်တော်တို့ဘာလုပ်မလဲဆိုရင်သူကဖမ်းမှာပေါ့တတ်မှာပေါ့ဒါဆိုရင်အင်္ဂုလိမာလာယဟန်ဝတ်သွားပြီဆိုပြနေလုံမလဲဆိုတော့ယဟန်ဝင်တော့သူဒီတိမိတ်တတ်တာတွေမလုပ်တော့ပါဘူးဆိုတော့ဗတကိုးနဲ့ပြတော့ဘောဒနာမင်းကြီးကလက်နဲ့ပေါ့လေတူတူပြောရင်ဒါပေမဲ့နောက်ဆုံးကျရင်အင်္ဂုလိမာလာယဟန်ဝတ်သွားပြီဆိုတော့ယဟန်ဖြစ်ပြီဆိုအရဟတမေလေ အရဟတမေရသွားပြီအရဟတဖို့ရသွားပြီဆိုအရဟတမေနဲ့တဏှာအကြောင်းရင်းကိုပယ်သဖြင့်အာသေးဝနပစ္စည်းမရအကြောင်းချို့ကအကျိုးမပေးသုံးစိတ်တဲ့ရှေဇောခုနှစ်ချက်စေတနာဆိုတဲ့ဒီဘဝမှာလုတ်ခဲ့တဲ့အကုသိုလ်ကံနေအများကြီးလေဒါပေမဲ့အရဟတမေနဲ့ပယ်လိုက်တဲ့အတွက်သူဒီနောင်ဘဝမှာအကျိုးမပေးတော့ဟောတိကံဖြစ်သွားပေမဲ့တတမဇောတွေဒါဟောတိကံအလဲဇောငါးချက်တွေဒါဟောတိကံဖြစ်မဲ့ပထမဇောတွေကြံနေတယ်လ
သည်စွန့်ကန်ကြွပြီဆိုရင်စွန့်မရသူလက်ညှိုးဖြတ်ထားခံရတဲ့သူတွေသူလက်ညှိုးဖြတ်လို့ပေခဲ့တဲ့သူတွေခင်မွန်းတေထားတဲ့သူရှိမယ်ဇနီးတေထားတဲ့သူရှိမယ်မောင်တေထားတဲ့သူရှိမယ်သားတေထားတဲ့သူရှိမယ်အမေအဖေတေထားတဲ့သူတွေရှိကြတဲ့အတွက်အင်္ဂုလိမာလမထေရဟန္တာကြီးဖြစ်နေပြီနော်စွန့်ကန်ကြွပြီမယ်စွန့်မလောင်ကြအောင်ခဲနဲ့ပေါက်ကြဒုံနဲ့ရိုက်ကြတွေးနဲ့ထွေးကြထုတ်ကြရပါအလဲလဲအကွယ်ကွယ်ယဟန္နာဆိုတော့ဘာမှမတုံပြန်ဒီပေါ်မှာပဲသူကစင်ញင်ပြီးတော့ပဲပြန်လာဆွမရအောင်အဲ့ဒီအချိန်မှာနောက်တစ်ခါတွားနေရင်းနဲ့လေသူကလမ်းမှာဘာတွေ့ခဲ့လဲဆိုရင်အိမ်တိမ်မှာဆွန့်ရတဲ့အချိန်မှာအိမ်တိမ်မှာမီးမဖွားနိုင်နဲ့တရုတ်သမီးတယောက်ကိုသူတွေ့တော့တနာတယ်အော်ဟေးနေရတယ်အဲ့တော့သူတနာတော့သူရဲ့ပြန်လာတော့မျက်စွာဖေးကသူ့ကိုတွေ့တဲ့အခါမှာအလဲလဲအကွယ်ကွယ်တွေးတယ်နဲ့ဟလာသင်္ကန်းတွေလဲစုပ်ပြက်ပြီးတော့တပိတ်တွေလဲပိန်ချိုက်စွန့်ရလဲဘာမှမရပဲနဲ့ဟလာဖြစ်တဲ့အခါမျက်စွာပြားကရုဏာဖြစ်တယ်တနာတယ်တနာတယ်ပြင် तू အချောက်တယ်ရှင်ပြားတဲ့ဟလာတပိတော်စွန့်ခန့်ရင်းနဲ့အဲ့ဒီလိုတွေ့ခဲ့ပါတယ်ဆိုတော့ချစ်သားတဲ့တင်ဒီအချိန်မှတစ္ဆာဆိုးတဲ့အဲ့ဒီသရိုးသမီးကို तू ကချမ်းညံ့သာသာနဲ့မွေးဖွားစေခြင်းတယ်အဲ့တော့အဲ့ဒါဆိုရင်တစ္ဆာဆိုးပါဆိုတဲ့အတွက်ကြောင့်အင်္ဂုလိမာလာအဲ့ဒီသရိုးသမီးအိမ်ရဲ့ဘေးနားမှာကိုပြစ်ကလေးမှသူကထိုင်ပြီးတော့တစ္ဆာဆိုရင်ငါသည်တဲ့ယဟန်ဖြစ်တဲ့အချိန်ကနေပြီးတော့ဘသူကိုမှပေးစေလိုသောစိတ်နဲ့မတတ်တော့ပါဘူးတဲ့ဤတစ္ဆာစကားကြောင့်ဒီနှမငယ်သည်ချမ်းသာစွာမွေးဖွားပါအဲ့တစ္ဆာလဲစုံရောအဲ့ဒီဟာဒီသရိုးသမီးသည်ဟလာကလေးကိုကောင်းကောင်းမွန်မွန်ဖွားမြင်နိုင်တယ်အဲ့ဒီအင်္ဂုလိမာလာထိုင်ခဲ့တဲ့ဒီညောင်ဆောင်အင်းပြေနေရာလေးသည်တဲ့ဘလောက်တစ္ဆာဆွဲတယ်ဆိုကပ္ပထာရေကဘာဒီတမတီတယ်တဲ့အဲ့တော့အင်္ဂုလိမာလာရဲ့တစ္ဆာဆွဲကြအဲ့ဒီညောင်ဆောင်ရေကိုညောင်ဆောင်ထိုင်ခဲ့တဲ့နေရာကိုရေနဲ့လောင်းပြီးတော့အဲ့ဒီရေနဲ့တိုက်ပေးမယ်ဆိုရင်တဲ့တရစ္ဆာအမပါမကြံ
မွေးဖွားနိုင်တယ်တဲ့ဆိုတဲ့ကြောင့်အဲ့ဒီကနေအင်္ဂုလိမာလာပိယိတ်ဆိုတာဖြစ်လာတာအင်္ဂုလိမာလာပိယိတ်ဆိုတာဒီအဲ့သစ္စာဆိုတဲ့အပိုက်ကလေးပဲတခုလုံးမဟုတ်အဲ့တော့အဲ့ဒီအချိန်ကစပြီးတော့အင်္ဂုလိမာလာမထေရဲ့ပထမဇောစေတနာရဲ့ပုဝတိအကျိုးတည်တက်တာသွားပြီးစွန့်နေပါလေရတယ်ဆိုတော့ပြောကျင်တာအဲ့ဒီအကြောင်းပြောတာမဟုတ်ကြုံလုံးပြောလိုက်တာဒါဆိုရင်အဲ့ဒီမှာအင်္ဂုလိမာလာမထေဖြစ်ကိုမရောက်ခင်အင်္ဂုလိမာလာဟလာလူဆိုးဘုံကြီးဘဝတုန်းကဖျားအစားရှိတဲ့ပုံကိုကြီးတွေကြွလာတာတော့မှသူ့ရဲ့လက်ညှိုးဖြတ်မယ်ဆိုတာဒီမလုံမရှားမြဲခိုင်နေဒါဆိုရင်အာကုတ္တဘိုလ်ဆိုဒီမှာမိမိဆိုင်ရာကိစ္စတွေမှာစန့်ကျင်ဘက်တရားတွေနဲ့တွေ့ရင်လည်းမလုံရှားဘူးမြဲခိုင်တယ်လို့ကုသိုလ်ကလည်းမိမိဆိုင်ရာကိစ္စတွေမှာစန့်ကျင်ဘက်တွေနဲ့တွေ့ရင်မြဲခိုင်တယ်အခုကျမတို့ဆိုရင်နေတိုင်းမကောင်းလဲသင်နေမှာပဲဟုတ်တယ်လားနေမကောင်းလဲစသင်မှာပဲเนาะဘလို့ပဲဖြစ်ဖြစ်ဘလို့အခက်ခဲရှိရှိလဲစ조사มาပဲဆိုရင်အဲ့ဒါဒီကျမတို့မှာရှိတဲ့တတ်တာအစားရှိတဲ့တရားတို့ဒီကိုယ့်ရဲ့ကုသိုလ်ပြည့်ရပြည့်ချောင်းတွေ့ပေမဲ့လဲမလှုပ်ရှားအောင်မြဲခိုင်တဲ့အတွက် definition နှစ်ချက်ရှိတယ်စာမွက်အတွက်ရေးချက်ဒါလေးပြအောင်ပြောမယ်ဒါမှဘိုးကိုးပါးမှာနံပါတ်1 definition ကိုကြည့်ရင်မိမိဆိုင်ရာကိစ္စတို့၌စမ်းကျင်ပေတရားတို့ကြောင့်မလုံမရှားမြဲခိုင်တာသည်ကုသိုလ်မှာလည်းဒီစွမ်းအားရှိတယ်အကုသိုလ်ဘုံမှာလည်းဒီစွမ်းအားရှိတယ်ဟုတ်လား Now definition နံပါတ်1စမ်းကျင်ပေတရားများကိုပင်ဖယ်ရှားပယ်ရှားဖြိုဖျက်နိုင်တာကြရင်တော့တဲ့အဲ့ဒီ definition ဒီကုသိုလ်ဘုံမှာပဲရှိတယ်ကုသိုလ်သည်သူ့ရဲ့စမ်းကျင်ပေအကုသိုလ်တရားကိုဖယ်ရှားနိုင်တယ်အကုသိုလ်ကတော့သူ့ရဲ့အကုသိုလ်ဆိုင်ရာမှာဒါလင်းသူကမြဲခိုင်ပေမဲ့စန့်ကျင်ဘက်ကိုမတွန်းနိုင်တော့ကျမတို့ကလွဲအောင်ဆိုရင်ခုလောကမှာရှိနေတဲ့ဟလာဟိုဘယ်လိုခေါ်မလဲတောင်းညံသူဆိုတဲ့လူဆိုးဘိုးတွေရဲ့နိုင်ငံကိုနိုင်ငံအတွက်ကာကွယ်နေတဲ့ကောင်းတဲ့ဘိုးတွေကိုရှင်ကြည့်ရင်မကောင်းတဲ့လူဆိုးဘိုးတွေဘာတွေဆိုလို့ရှိရင်တော့သူ့ဆိုင်ရာသူ့ရဲ့အဖွဲ့မှာတော့သူကအားလုံးမြဲခိုင်ပေမဲ့စန့်ကျင်ဘက်တွေနဲ့တွေ့သူလဲထွက်ပြေးသွားတယ်။နိုင်ငံအတွက်ဘာသာအတွက်သာသနာအတွက်အသက်ပေးထားတဲ့ဟုတ်လားရှေးတုန်းကဒုဋ္ဌဂမနိမင်းကြီးလက်ထက်ဆိုလို့ရှိရင်ဟုတ်လားဘာသာကြားလူမျိုးကြားတွေနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့ဘာသာသာသနာကိုဖြတ်မှာဆိုလို့ तू ကကြက်ညံ့ခိုင်နေသူ့အသက်တောင်မှ तू စည်သေးနိုင်နေဆိုရင်မိမိဆိုင်ရာမှာလဲမြဲခိုင်နေစန့်ကျင်ဘက်ကိုလဲတွန်းလာနိုင်နေအကုသိုလ်ဘဝကြတော့မိမိဆိုင်ရာမှာသာမြဲခိုင်နေစန့်ကျင်ဘက်ကိုမတွန်းလာနိုင်အဲ့ဒီအသည့်လေးကိုမှတ်ထားပါနောက်အပတ်ကြရင်အဲ့ဒါလေးနဲ့ပတ်သက်ပြီးတော့မေခွန်းဆက်ပါမယ်ဓမ္မမိတ်ဆွေများရပြီနော်ကဲဒီနေ့ဒီလောက်နဲ့ရပ်ပါမယ်